ဒီနေ့ဖခင်မျက်မှောက်တော်မှာကျွန်တော်တို့ရောက်လာတာအစဉ်ပြေရလားဘုရားသခင်ရဲ့အိမ်တော်ဆိုတာကိုးကွယ်ရမယ့်နေရာဖြစ်တယ်။ဘာကြောင့်ဘုရားသခင်ရဲ့အိမ်တော်ကကိုးကွယ်ရမလဲဆိုလို့ရှိရင်ဒီကနေ့ကဘာနေလို့ခုနတုန်းကလှုပ်သွားလဲ။မိခင်များနေပြောတယ်။မိခင်များနေလို့ပြောတယ်။ဟာကင်အသင်းတော်ဆိုတာကြားဘူးလား။ဟာကင်အသင်းတော်ဆိုတာကြားဘူးလား။အဘဘုံရှိဘူးဘာပဲရှိလဲမိခင်အသင်းတော်ဆိုတာပဲရှိတယ်တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်မိခင်ဆိုတာအသင်းတော်လို့ပဲအသင်းတော်ဆိုတာမိခင်လို့ပဲလို့ပြောနေတာဖြစ်တယ်အာမင်အကြောင်းဒီကနေ့မိခင်များနေမှာကျွန်တော်တို့အရောက်တိုင်းလဲမိခင်အသင်းတော်၌ကိုးကွယ်ရတာဘုရားကျေးဇူးတော်ဖြစ်တယ်အာမင်အဲ့လိုပြောတဲ့အခါမှာကျွန်တော်မိခင်ကဟိုရွာမှာလေကျွန်တော်မိခင်ကတော့ဟိုမြို့မှာလေအဲ့ဒီဟာကိုပြောနေတာမဟုတ်ဘူးအာမင်အာမင်ဘုရားသခင်ရဲ့မျက်မှောက်တော်ဘုရားချိန်ဝတ်တဲ့နေရာကျွန်တော်နှစ်ဦးသဘောချင်းတူပြီးမြေကြီးပေါ်မှာစုဝေးတဲ့နေရာမှာငါရှိတယ်ဆိုတာအဲ့ဒါအသင်းတော်ဖြစ်တယ်အာမင်ဟာလေလုယာအင်ကေကိုဘုရားကောင်းကြီးပေးပါစေဘုရားရဲ့ကျေးဇူးတော်ကိုကျွန်တော်တို့အထူးပဲချီးမွမ်းပါတယ်လို့ဒီကနေ့ကျွန်တော်တို့နောက်ကပတ်တော်လေးကိုကျွန်တော်တို့အရင်ဆုံးကျွန်တော်တို့ဖတ်ကြရအောင်ဟေရှာယအနာဂတိကျမ်းခန်းကြီး66အပိုင်းငယ်7ကနေပြီးတော့မှ14ထိကိုကျွန်တော်တို့ဖတ်ရအောင်ဟေရှာယအနာဂတိကျမ်းအခန်းကြီး66အပိုင်းငယ်7ကနေပြီးတော့မှကျွန်တော်တို့14ထိကျွန်တော်တို့ဖြစ်ပါတယ်လို့အားလုံးတို့ကကျွန်တော်တို့ဖတ်ရအောင်ထာဝရဘုရားမိန့်တော်မူသည်ကမြစ်ကဲ့သို့ချမ်းသာကို၎င်းစီးသောရေကဲ့သို့တပါးမျိုးသားတို့၏စီးစိမ်ကို၎င်းဂျေရုဆလင်မြို့သို့ငါရောက်စီပြီသင်တို့သည်တားမြတ်ကိုစို့၍ခါ၌ချီခြင်းဒုဘော်မှမြူခြင်းကိုခံစားရကြလိမ့်မည်အမိသည်တားငယ်ကိုနှစ်သိမ့်စေတကဲ့သို့သင်တို့ကိုငါနှစ်သိမ့်စေမည်ဂျေရုဆလင်မြို့၌ချမ်းသာရကြလိမ့်မည်ထိုတို့တွေ့မြင်သဖြင့်သင်တို့၏စိတ်နှုံးသည်ရွှင်မြူး၍အယိုးတို့သည်စိမ့်လန်းသောအပင်ကဲ့သို့တန်ကြလိမ့်မည်။ထာဝရဘုရား၏လက်တော်သည်လည်းကျွန်တော်တို့အား၎င်းအမျက်တော်သည်ယံသူတို့အား၎င်းထင်ရှားလိမ့်မည်။အာမင်။ဘုရားသခင်ကမြစ်ကဲ့သို့ချမ်းသာကို၎င်းစီးသောရေကဲ့သို့တပါးမျိုးသားတို့ဤစီးစိမ်ကို၎င်းဂျေရုဆလင်မြို့သို့ငါရောက်စီမည်အဲ့တော့ဒီနေရာမှာဂျေရုဆလင်လို့ကျွန်တော်တို့ဟောပြရတဲ့စကားလုံးလေးကျွန်တော်တို့ရှိပါတယ်အမဟောင်းကာလဆိုလို့ရှိရင်ဘုရားကိုကိုးကွယ်တဲ့သူတွေကတစ်နှစ်ကို3ချိန်ဂျေရုဆလင်မြို့ကိုသွားပြီးတော့မှကိုးကွယ်ရတယ်ရှိတဲ့နေရာကကိုးကွယ်လို့မရဘူးဂျေရုဆလင်မြို့မှာပဲသွားပြီးတော့မှအဲ့ဒီရဲ့ဗိမာန်တော်မှာပဲသွားပြီးတော့မှကိုးကွယ်ရတဲ့အချိန်ကာလဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်။အဲကြောင့်ရှင်ယောဟန်၄မှာခရစ်တော်နဲ့ရှမာရိမျိုးသမီးတွေ့တဲ့အခါမှာနော်ဘိုးဘေးတွေလက်ထက်ကားတဲ့နော်ဗိမာန်တော်ကိုသွားပြီးတော့မှကိုးကွယ်ရတယ်။အဲဒီအခါမှာသခင်ယေရှုခရစ်တော်ကပြောလဲဆိုလို့ရှိရင်ကိုးကွယ်ရမယ့်အချိန်ကလာ၍ယခုပင်ရောက်လျက်ရှိเยรูซาเล็มမြို့လဲသွားဖို့မလိုတော့ဘူးတောင်ပေါ်လဲသွားဖို့မလိုတော့ဘူးဟိုမြို့ဒီမြို့သွားဖို့မလိုတော့ဘဲနဲ့ကိုးကွယ်ရမယ့်အချိန်ဒီလာ၍ယခုပင်ရောက်လျက်ရှိ၏လို့ကျမ်းစာကဖော်ပြတယ်။အခင်ယေရှုခရစ်တော်လူလောကကိုကြွလာပြီးတော့မှကယ်တင်ခြင်းအမှုကိုပြုပေးတာကဘင်းလင်းကျွန်တော်တို့ကိုအရာခတ်သိမ်းမှာနေရာခတ်သိမ်းမှာအချိန်တိုင်းမှာနေရာတိုင်းမှာစက္ကန့်မရွေးရမရွေးလမရွေးဖျားကိုကိုးကွယ်ရမယ်အသက်တာကိုပြင်ဆင်ပေးခြင်းဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်။ဒါကြောင့်အဲ့ဒီကိုးကွယ်တော်သူတွေရှိနေတဲ့နေရာမှာကိုးကွယ်တတ်တော်သူတွေရှိရမယ်နေရာမှာညစ်ကဲ့သို့ချမ်းသာကို၎င်းစီးသောရေကဲ့သို့တပါးမျိုးသားတို့၏စီးစိမ်ကို၎င်းဂျေရုဆလင်မြို့သို့ငါရောက်စီမည်သင်တို့ဒီတမ်းမြတ်ကိုစွ၍ခါ၌ချီခြင်းဒူးပေါ်မှာမြှုပ်ခြင်းကိုခံစားရကြလိမ့်မည်
အမိဒီတောင်းငယ်ကိုနှစ်သိမ့်စေတကယ်သို့တင်တော့ကိုငါနှစ်သိမ့်စေမည်ဂျေရုဆလင်မြို့၌ချမ်းသာရကြသည်အဲ့တော့သောတော့ကျွန်တော်ပြောသလိုပါပဲမိခင်အတင်းတော်ဘုရားကိုကိုးကွယ်တဲ့အတင်းတော်ဘုရားရဲ့မျက်မှောက်တော်မှာနေတဲ့အတင်းတော်အဲ့ဒီမျက်မှောက်တော်မှာတိုးဝင်ချင်းကတ်တဲ့အတ္တတာအပေါ်မှာမိခင်ကမိမိရဲ့တားငယ်ကိုနှစ်သိမ့်စေတကယ်တော့နှစ်သိမ့်ပေးမယ်ဒီဘုံမှာမြူတယ်တားမြက်ကိုစိုးပြီးခါမှာချီတယ်ကျွန်တော်တို့မိခင်နေသောတော်ဒီမှာမိခင်နေရပ်ပြီးတော့မှနှဆောင်ပေးပြီးတော့မှဂုံပြူတဲ့အခါမှာတယောက်နှစ်ယောက်လဲကလေးလေးချီပြီးရောက်လာတယ်လေလေးလေးချီပြီးပါလာတယ်ဟိုဘီကွန်ဖမ်းပြအောင်ဟောမိခင်ဖြစ်တယ်ဆိုတဲ့အကြောင်းနော်ကလေးကလေးမကြည့်တိုင်းတချို့ကအပြိုလိုလိုဖြစ်နေတာလေ။နော်။ဆိုတော့ဒီမိခင်တယောက်နေနဲ့ဒီကလေးအပေါ်မှာကျွန်တော်တို့အယူဆိုင်ပြီးတော့မှချော့ပြီးတော့မှညှူပြီးတော့မှဒီကလေးကိုမျက်ခြေမပြတ်ကြည့်ရှုတဲ့နှလုံးသားကမိခင်ဒီမှာရှိတယ်ဆိုတာတော်တဏီယာရောက်တော့အရင်ဆင်းရဲတဲ့မိသားစုတစုတွေ့ရတယ်။အိမ်ကလည်းမလုံခြုံဘူး။ယောက်ျားကလည်းအလုံရှိလိုက်မရှိလိုက်အဲ့လိုနေတယ်။ဒါပေမဲ့ကလေးတွေတော့6ယောက်လောက်မွေးလာတယ်။အဲ့ဒါနဲ့ကျွန်တော်ပြောတယ်6ယောက်လောက်ရှိတယ်ဆိုတော့တို့2ယောက်လောက်ကျွန်တော်ပေးလိုက်ပါလား။ရတော့လည်းတိတ်တော့အဆင်ပြေတာမဟုတ်ဘူးဆိုတော့2ယောက်လောက်ကျွန်တော်ယူသွားပြီးမွေးစားမယ်လေလို့ပြောတော့လုံးဝမပေးနိုင်ဘူး။လုံးဝမပေးနိုင်ဘူး။เอาอย่างสะลงมาตะหยอกดอกไม่ไปไหนกูเนี่ยอะเราก็ตูก็บอกเลยสุมิเกงก็บอกล่ะสมมุติจะน้าบาเลยสุมิเกงก็กูมวยทาได้ตาตะมีกบาบาเลยกบามีหลองอากองชาเนสุราบิโอจะรู้ชื่อได้เนี่ยไอ้สะกระบงชื่อนี่ไปแม้ตะแกตะกระนั้นมิเกงนี่อัตตาเเม่าကလေးကလေးတွေဖြားပြီးတခါတလေကလေးတွေအာညှိတွားနေပြီအော်နေပြီညှိညူနေပြီအဖျားတက်နေပြီဆိုရင်မိခင်နေမခံနိုင်ဘူး။ငါပဲဖြစ်လိုက်ချင်းလေ။ငါပဲဖြစ်လိုက်ဘလို့ကောင်းမလဲဆိုတာမျိုးနဲ့ခံစားချက်အပြည့်ရှိတယ်ဆိုတာကျွန်တော်ပြောပြရအောင်။အဲ့တော့အဲ့ဒီတိုင်းပဲဒီကနေ့တမန်ကျမ်းစာကလည်းနော်ဘုရားသခင်ကျိန်းဝတ်တဲ့ဘုရားကိုကိုးကွယ်ရမယ်ဂျေရုဆလင်မြို့ဆိုတဲ့အရာကိုမိခင်ကဲသူတင်စားပြီးတော့မှပေါ်ပြထားတယ်ဆိုတာအနည်းအပြပြောမဆိုရင်ဖယားကျင်းဝတ်တော်ပိမှန်တော်ဖယားကျင်းဝတ်တော်အတ္တတာဖယားမျက်မှောက်တော်ရှိသောနေရာအဲ့ဒီနေရာကတင့်ကိုချော့မြုပ်ပေးမယ်တင့်ကိုကျွေးမွေးပေးမယ်တင့်ကိုခိုင်ခန့်စေမယ်တင့်ရဲ့တတ္တာကိုအားရှိစေမယ်တင့်ကိုကြီးထွန်းစေမယ်ဒီမှာဘယ်လောက်ထိကျွန်တော်တို့ပြောလဲဆိုလို့ရှိရင်တော့တင်းတို့ဤနှလုံးသည်ရှင်မြူး၍အယိုးတို့သည်စိန်လန်တော်အပင်ကဲ့သို့တန်ကြလိမ့်မည်တဲ့။ဟာရာဖျားကြီးလက်တော်သည်လဲကျွန်တော်တို့အား၎င်းအမျက်တော်သည်ယန္တူတို့အား၎င်းထင်ရှားလိမ့်မည်။အာတန်ယုံတာမကမင်းနဲ့တိုက်ခိုက်လာမဲ့ယန္တူကိုပင်လျင်ကွဲကားပေးမယ်။လုံခြုံပေးမယ်ဆိုတာကိုဒီကနေ့ကျမ်းစာကအတိအကျဖော်ပြတယ်ဆိုတာကျွန်တော်တို့တွေ့ရတယ်။အကြောင်းဒီကနေ့ကမ္ဘာနဲ့အဝမ်းမိခင်များနေဒါပေမဲ့ကျွန်တော်ကြည့်တော့ရီကာဒိုအင်္ဂလန်တို့ဘက်မှာတော့ဒီနေ့မဟုတ်ဘူးတဲ့ကျွန်တော်တစ်ခေါက်ရောက်တော့လေဩစတြေးလျဘက်ရောက်တော့ဟာခင်မြန်နေကျင်းပါတယ်တဲ့ဒါပေမဲ့ကျွန်တော်ပြန်မပြီးမှလွန်ခဲ့တဲ့2လလောက်ကကျင်းပါပြီလို့ကျွန်တော်တို့ကပြောတော့မဟုတ်ဘူးတဲ့ကဘာပေါ်မှာဟိုပါပေါ့အဲ့ဒီနေ့ကိုပဲဥမာဖာဒီဖာခင်မြန်နေကျင်းပါတာရက်မတူတာတွေလက်ရှိတည်းနေအဲ့တော့ဘယ်လိုပဲဖြစ်ဖြစ်ပေါ့မိခင်များတွေကိုကျွန်တော်တို့ဂုံပြုတ်ပြီးတော့မှကျင်းပါနေရာချင်းတည်ပင်ဒီကျွန်တော်တို့ကိုမိခင်ကဲသို့ကြည့်ရှုနေတဲ့ဘုရားရဲ့မြတ်တာကျွန်တော်တို့ကိုဂရုစိုက်ပြီးတော့မှအာတန်စေတဲ့ဘုရားရဲ့မြတ်တာနဲ့လွှမ်းခြုံထားတဲ့အသင်းတော်ကိုဒီကနေ့ကျွန်တော်တို့ပို့ပြီးတော့မှမျက်မှောက်ပြုဖို့လိုတယ်ပို့ပြီးဂုံပြုဖို့လိုတယ်ပို့ပြီးချက်ဖို့လိုတယ်ပို့ပြီးတော့မှကျွန်တော်တို့ခုံလုံဖို့လိုတယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ရောက်တိုင်းကတာပြီးတော့မှဘုရားရဲ့မျက်မှောက်တော်မှာကျွန်တော်တို့ကို
ိုးကွယ်တတ်တဲ့သူတွေဖြစ်ဖို့ဘုရားကျိန်ဝတ်တဲ့ဗိမာန်တော်မှာဘုရားရှိတယ်ဆိုတာကိုသိယုံတာမကဘဲနဲ့အဲ့ဒီဘုရားကိုကိုးကွယ်တတ်တဲ့သူတွေဖြစ်ဖို့ဘုရားကကျွန်တော်တို့ကိုအလိုရှိတယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဖမျောကျန်ခန်းကြီး20ကိုကျွန်တော်တို့ဖမျောကျန်ခန်းကြီး20အငယ်22ကိုကျွန်တော်တို့ဖတ်ကြည့်အောင်ဖမျောကျန်ခန်းကြီး20အငယ်22ကပြီးတော့မှကျွန်တော်တို့25ထိ25တိကျွန်တော်တို့ဖတ်ရအောင်ဖမျောကျန်ခန်းကြီး20အငယ်22ကနေပြီးတော့မှ20နဲ့မှ5တိအာဗရာဖျားကလည်းဣဒရေလအမျိုးသားတို့အားပြန်ပြောရသောစကားဟုမူကားငါသည်ကောင်းကင်ဘုံမှတင်တို့နှင့်နှုတ်ဆက်ကြောင်းကိုတင်တို့သည်သိမြင်ကြပြီငါကိုကိုးကွယ်သောအမှု၌ကိုသုံးဖို့ငွေဖျားရွှေဖျားကိုမလုပ်ရငါအဖို့မြေရစ်ပလင်ကိုတည်ရမည်ထိုပလင်ပေါ်မှာတင်ဤမိရှို့ရာရစ်မိတ္တဟာရရစ်တီးဟုသောတင်ဤတိုးနွားတို့ကိုရစ်ပူဇော်ရမည်ငါအခွင့်ရှိ၍ငါနာမကိုကိုးကွယ်ရာအရက်ခတ်သိမ်းတို့၌သင်စီတို့ငါကြွလာ၍ကောင်းချီးပေးမည်အာမင်အဲ့တော့ဒီမှာကျွန်တော်တို့ကြည့်တဲ့အခါမှာဘာတွေ့ရလဲဆိုလို့ရှိရင်ဣသရေလအမျိုးသားတို့အားပြန်ပြောရမည်စကားဟုမူကားတဲ့ငါသည်ကောင်းကင်ဘုံမှတင်တို့နှင့်နှုတ်ဆက်ကြောင်းကိုတင်တို့သည်သိမြင်ကြပြီအရာသခင်ကကျွန်တော်တို့ကိုဘယ်ကနေလှမ်းပြီးနှုတ်ဆက်လဲကောင်းကင်ဘုံကနေလှမ်းပြီးနှုတ်ဆက်တယ်နှုတ်ဆက်ခြင်းခံရပြီလားနှုတ်ဆက်ခြင်းခံရပြီလားမဝင်လာလို့ဘသူမှကြုံမဲ့လူလည်းမရှိဘူးနှုတ်ဆက်တဲ့လူလည်းမရှိဘူးဆိုရင်စိတ်ကောင်းရလားဒီမကောင်းဘူးလေဟုတ်မလားရောက်လာတဲ့ခါမှာတိတိမတိတိအာရပါရလိုက်လိုက်လဲလဲနှွေးနှွေးထွေးထွေးနှုတ်ဆက်တယ်ကြိုးဆိုးတယ်ဆိုရင်ဘာပဲဖြစ်ဖြစ်ကျွန်တော်ဒီထက်မှဝင်လာတာအရန်နှွေးထွေးတယ်လေနှုတ်ဆက်ခြင်းကအရန်ရည်ကြီးတယ်လေနှွေးပြီးတော့မှခတ်တတီးနဲ့ပဲနော်ညနာတတီးနဲ့ပဲမြေသားနဲ့မျက်စိတိတ်တော့မှမြေသားနဲ့မျက်စိလွှဲလိုက်ပြီးတော့မှလောက်တဲ့ဟာမျိုးဆိုဘယ်တော့ခံရခက်မလဲငါ့ကိုမတူမတန်လို့လားငါလာတာများမကြိုက်လို့လားဆိုပြီးတော့မှစိတ်ထဲမှာတစ်မျိုးတစ်မျိုးခံစားရတယ်လေတစ်ခါလေတချို့တစ်ခါတလေဖြစ်တတ်ပါလိမ့်မယ်အချိန်ကြီးအကြောင်းမျိုးမျိုးကြောင့်ဘာရတော့မဟုတ်ဘူးအဲ့ဒါမျိုးဖြစ်သွားတဲ့ဟာမျိုးလေးတွေကျွန်တော်ရှိတဲ့ရင်စိတ်ထဲကမကောင်းဘူးလေဒီကနေ့ဖရာသခင်ကကောင်းကင်ဘုံကနေလှမ်းပြီးတော့မှကျွန်တော်တို့ကိုနှုတ်ဆက်တယ်သင်ကိုနှွေးနှွေးထွေးထွေးနဲ့ကောင်းခင်ဘုံကဘုရားကကြိုးဆိုချင်တာဖြစ်တယ်။အဲ့ဒီနှွေးထွေးခြင်းနဲ့ကြိုးဆိုခြင်းနဲ့ဘုရားကိုယ်တိုင်ကသင်ကိုပေါ်ပြီးတော့မှနီးနီးကပ်ကပ်ကြိုးဆိုခြင်းလုံးလို့ကောင်းခင်ဘုံစီးသင်ကိုစွန့်ပြီးတော့မှပြေးချီဖို့ကိုကြွလာတယ်ဘုရားဖြစ်တယ်။အပြစ်သားဖြစ်ရင်ကစားအပြစ်ရှိစဉ်ပင်ကျွန်တော်တို့ကိုချစ်ပြီးတော့မှကျွန်တော်တို့ကိုကယ်တင်တဲ့ဘုရားဖြစ်တယ်။အဲ့ဒီဘုရားကိုယ်တိုင်ကရန်သူဖြစ်လျက်ပင်ကျွန်တော်တို့ကိုချစ်တယ်ဘုရားဖြစ်တယ်ချစ်စရာမကောင်းတဲ့ကျွန်တော်တို့ကိုပင်လျင်အပြစ်ရှိစဉ်ပင်ကျွန်တော်တို့ကိုချစ်ပြီးတော့မှဒီကနေ့ကျွန်တော်တို့ကိုကြိုဆိုတယ်ဘုရားဖြစ်တယ်ဟာလေလုယာဒါကြောင့်အဲ့ဒီဘုရားရဲ့နှုတ်ဆက်ခြင်းကိုသင်စိတ်ချစွာခံစားပြီးပြီလားအဲ့ဒီဘုရားရဲ့အကြည့်ရှုကြွလာခြင်းကိုသင်ကိုယ်တိုင်ကိုကြမြင်တွေ့ပြီးပြီလားခံစားပြီးပြီလားဆိုတာကိုဒီကနေ့ရှိဦးစွာကျွန်တော်တို့ဆင်ခြင်ဖို့ဖြစ်ပါတယ်ငါကိုးကွယ်သောအမှု၌ကိုယ်သုံးဖို့ငွေဖျားရွှေဖျားကိုမလုပ်ရအဲ့ဒီဖျားရဲ့နှုတ်ဆက်ခြင်းကိုခံရတဲ့ကျွန်တော်တို့ကဖျားကိုပြန်ပြီးတော့မှကျွန်တော်တို့ကိုးကွယ်တဲ့အမှုရာမှာတဲ့ငွေဖျားရွှေဖျားကိုမလုပ်ရဘူးတဲ့ငွေဆိုတာကကျွန်တော်တို့အဖို့အခသတ်မှတ်တဲ့အရာတစ်ခုဖြစ်တယ်တနည်းအားဖြင့်ပြောမယ်ဆိုရင်ငွေဆိုတာကလုံအားခကိုပုံဆောင်တယ်ငွေဆိုတာကကိုယ့်ရဲ့ကြိုးစားအားထုတ်မှုကိုပုံဆောင်တယ်အလုတ်လို့ရင်အခရရတယ်ဆိုတဲ့တံပိုးတတ်မှတ်မှုကိုတတ်မှတ်ပေးတဲ့အရာတစ်ခုလေးဖြစ်တယ်အဲ့တော့တဏှာဖြင့်ပြောမယ်ဆိုရင်ဖျားကိုဒီကနေ့ကျွန်တော်တို့ကိုးကွယ်တဲ့အခါမှာကျွန်တော်တို့ရဲ့လုံအားကျွန်တော်တို့ရဲ့အစွမ်းတတိကျွန်တော်တို့ရဲ့ကြိုးစားအားထုတ်မှုနဲ့ဖျားကိုကိုးကွယ်လို့မရဘူးပြန်ရွှေဖျားလေရွှေဖျား
水素啦，某个标准之类，交强金、填保金属的也过来，等你那边帮厂的也来做做。那看你嘛，就如果过夜交强金的，过夜熬面筋的，过夜酸沙的那边，他也过过块钱的还没有，就如六千的做了，就如对呀。那到底嘛，讲啥个？过东部我也培养水培养过，没漏呀。把我漏看来是路线咯，俺阿婆也一不能够抵押。也一不能够抵押。培养没漏呀？哎，你们我培养水培养路表里那个，表没是路线耶？培养苏拉，路西法罗嘛？培养那不空人先拉比罗嘛？俺不能够阿提上。要么那边家里头找我嘛，我不能我阿弟找嘛。俺们从到培养阶段，俺你们说的，阿弟谁没有过表情片的？那看来嘛，假如说耶，老年人那个，个老年人啊，被培养阶段，他什么差别了嘛？我国真的还没有这种事的。个也笨，阿弟笨啊嘞，培养阶段看有比了嘛？我国真的还没有。那像江咋讲，我培养、水培养，我专门弄来的。爸爸老看来是罗新人，你一不灵没？哎你妈，培养出来的，一不灵出来的不丢的，啊，你一不灵。然后，假如也阿得的，一不灵给的，看有必要吧？培养我乌龟多的。假如说，你几家哪的？你几的？你几大的？谁的？业绩阿达达撇的，阿弟你蒙阿弟拉的，假如卢达的也阿达达个，一不灵个都，第二没的，他一不灵宝嘛，等于没收业绩，没得哈呀，一提不到，等于多弄阿罗个不做业绩，阿罗假如也阿达达个一不灵的过年呢，看有比罗嘛，伢子看个阿布拉罕。无敌多大一直过一步说不当初的看法阿布拉罕干念了念不了他今晚压得大这无敌多大人空中的压得大没压奶奶切你完蛋那边对手那边他接那边没压奶不露露你阿片中对比了嘛啪啪啪给你贴了个你比了嘛那个个地地的阿呆们都如果比的大，个地罗那些的大，阿里土里多大，但不是的大，他养个个地罗那啥生的大个呗，他养个的比罗嘛，那个不说呀呗，让我们不说的嘛。我们讲到的嘛，讲到地的干嘛，把对呀来说了些的，包间。看你那身的嘛，就是说几点嘛？等你一轮七多，得要提多打一十个月月。阿里嘛，阿布拉罕啊，都要打一十个跨多嘞，毛利比个跨多嘞，毕竟都要挨打那要来跨多嘞，比少不天有多嘞，毕竟啊，当我个这多嘞。毕竟爱当尿过，爱嘛查个比罗嘛，都当嘞阿嘟嘟，一步做呀没，你呀过多嘞。哎，你看嘛，一不灵过都低嘞。毕竟一说子阿不天那个谁来的，你呢查过那个干啥嘞？哎，你看嘛，一时个没嘞，没嘞，天嘞是嘞，地嘞是嘞，一搞嘛白嘛嘞。一步做的是啦，哪来做那表面是路线？一讲撇的，如果那边撇皮了嘛，你说的不错啦。哎，罗蒂嘛，阿布拉罕，他伢子看看阿布拉罕哥开那个卡嘛，都没当的当眼靠靠过呗，那边撇皮了嘛，你说的不错啦。一步做的，阿布拉罕。拿汤比罗嘛，都打我靠多的，一不灵地的，天天 CBB，
အထက်မှာမီးရှိတယ်ဓာတ်ရှိတယ်အဖေရစ်ကောင်းမှာပဲပါလေအားဖြစ်တယ်သူကမိတာဘလို့ခံစားရမလဲဒီအထဲထဲမှာရစ်ကောင်းကဘင်းပဲငါသားဘင်းလည်းဘင်းကဖျက်ရမှာတော့သိပြီးသားလေသူဒီထဲထဲမှာဘလို့ခံစားရမလဲအဲ့တော့အာဗြဟံကဘာပြောလဲဆိုလို့ရှိရင်အာဗြဟံကငါသားယေရှုစီအဘတို့တငယ်ကိုဘုရားသခင်သည်မိမိဖို့ပြင်ဆင်တော်မူလိမ့်မည်ဟုဆိုလေ၏ဘုရားပြင်ဆင်မယ်ဆိုတာအာဗြဟံကသိပြီသားဘုရားပြင်ဆင်ထားတဲ့အရာကိုကြိုသိပြီသားဒါပေမဲ့ခိုင်းတဲ့အရာကိုလည်းတသွေးမသိမ်းနာခံပြီးတော့မှအလုလုတဲ့အာဗြဟံဖြစ်တယ်ဒါကြောင့်သူ့ကိုယုံကြည်ခြင်းရဲ့ဘာခင်လို့ခေါ်တာလဲယုံကြည်ခြင်းဒါကြောင့်အာဗြဟံအနေနဲ့ဘုရားသခင်တောင်းဆိုတဲ့တယောက်ထီးသောသားကိုမငင်းတဲ့အတွက်ကြောင့်အာဗြဟံကိုယုံကြည်ခြင်းရဲ့ဖခင်ဆိုပြီးတော့မှတတ်မှတ်ပြီးခေါ်တယ်လေအာဗြဟံလို့ပြောလိုက်တာတဲ့တရားရင်တည်းပဲယုံကြည်ခြင်းရဲ့ဖခင်ဆိုတာတခါတည်းတွေ့သိတယ်ကမောင်တင့်လို့ပြောလိုက်တာတဲ့တရားရင်တည်းပဲဘလို့တွေ့သိတယ်အဲ့လိုပဲတွေ့တည်တာလားဆရာရွှေလို့ပြောလိုက်တာနဲ့တပြိုင်တည်းပဲဘာနဲ့တွေ့တည်လဲအချောချောကန်တာလမ်းစာထဲမှာကျွန်တော်တို့အဲ့ဒီလိုတွေ့ပြီးတော့မှတခါတည်းမြင်သွားတဲ့ပုံကိုယ်တွေရှိတယ်လေတခါတည်းမြင်သွားတဲ့အရာတွေရှိတယ်အဲ့တော့ကျွန်တော်တို့ကိုလည်းကျွန်တော်နာမည်ကြားတာနဲ့ဘုရားဘုန်းတော်ထင်ရှားတဲ့တွဲသီးတဲ့ဟာတွေနဲ့သိဖို့တော့အရေးကြီးတယ်။ဟာလေလုယာ။ဒါကြောင့်အာဗြဟံရဲ့အသက်တာထဲမှာဘုရားတောင်းပေမဲ့အဲ့ဒီတယောက်ထီးသောသားကို तू မငင်းဘူးတဲ့ရစ်ပူစော်တယ်။ဒါကြောင့်စောစောတုန်းကကျွန်တော်တို့ကြည့်တဲ့အခါမှာမြေရစ်ပလင်ကိုတီးပြီးတော့မှမိရှို့ရာရစ်ကိုပူစော်ရမယ်လို့ဘုရားခိုင်းတဲ့အရာရှိရဆိုတာကျွန်တော်တို့တွေ့ရပါတယ်။ငါဖို့မြေရစ်ပလင်ကိုတီးရမည်။ထိုပလင်ပေါ်မှာတင်ဤမိရှုရာရစ်မိထာယရစ်တီးဟူသောတင်ဤသုံးနွားတို့ကိုရစ်ပူဇော်ရမည်လို့ပြောပါတယ်။အဲ့တော့ဘုရားကိုကျွန်တော်တို့ကိုးကွယ်တဲ့အခါမှာငါဆိုတာနဲ့လာလို့မရဘူး။ကိုယ့်ရဲ့အောင်မြင်မှုနဲ့ကိုယ့်ရဲ့လှုပ်အားနဲ့ကိုယ့်ရဲ့အစွမ်းတတ္တိနဲ့လာလို့မရဘူး။ကျွန်တော်တို့သိပါလိမ့်မယ်ကပ္ပဝုချံခန့်ကြီးလေးမှာကာယနာနဲ့အဘိလာရဲ့ပူဇော်တကားယေတိနံယူလာတဲ့ကာဣနာရဲ့ပူဇော်တကားဘုရားလက်မခံဘူးသူ့ရဲ့လှုပ်အားသူ့ရဲ့ချွေးနေစာနဲ့ယေကြီးကိုထွန်ရက်စိုက်ပြိုးပြီးမှနဖူးကကြွေချေမှကြောင်းထွန်ရက်စိုက်ပြိုးပြီးတော့မှယူလာတဲ့အတိနံအကောင်းဆုံးအတိနံမဲ့ဝင်းနေတဲ့အတိနံဒါပေမဲ့ဘုရားပမာဏမပြေလက်မခံဘူးလေခရုမဆိုင်ဘူးလေအဲ့ဒီခါမှာကာဣနာအယံစိတ်ဆိုးတယ်လေဘုရားပြောတယ်မင်းဘာလို့စိတ်ဆိုးတာလဲတကားဝါနာမှာဝင့်နေတဲ့ရက်ကောင်မင်းရဲ့အလိုကိုစောင့်ပြီးတော့မှသွားဖို့အဆင်သင့်ရှိတယ်။ဘုရားပြင်ဆင်ထားတဲ့ရစ်ကောင်ကိုကိုင်းနာမမြင်ဘူး။သူ့ရဲ့လှုပ်အားသူ့ရဲ့အစွမ်းတတ္တိသူ့ရဲ့အဖို့ခပေးမှုနဲ့ပဲဘုရားချင်းရှိတယ်။အာဗီလာကြတော့ဝိမြူရေးတမတိုးထင်းတိုးတိစီဦးယူလာပြီးတော့မှပူဇော်ပသတယ်။ဘုရားကသူ့ရဲ့ပူဇော်တကားကြတော့လက်ခံလိုက်တယ်ကစားကျွန်တော်ဒီဖြစ်ဖြစ်ကိုဖတ်တဲ့အခါမှာဩဘုရားသခင်ကအသေးအနံမကြိုက်တဲ့ဘုရားအသားပဲကြိုက်တဲ့ဘုရားပါလားလို့အဲ့ဒီလိုပဲသဘောပေါက်တယ်ဟာဒါပေမဲ့ကျမ်းစာကိုစိတ်သေးဖတ်ကြည့်တဲ့အခါကျတော့အာဗေလသည်ယုံကြည်ခြင်းဖြင့်ရစ်ပူဇော်တယ်တိုးယူလာလို့ဘုရားလက်ခံလိုက်တာမဟုတ်ဘူးဒီဘက်ကနေစတဲ့အငယ်၄ငါ၆ကိုဖတ်ကြည့်အာဗီလာရဲ့ပူဇော်တကာကယုံကြည်ခြင်းအဖြစ်အဲ့တော့ယုံကြည်ခြင်းဆိုတာဘုရားသခင်ရဲ့စကားတော်ဘုရားစကားကိုကြားပြီးမှယုံကြည်ခြင်းဖြစ်တဲ့အတွက်ကြောင့်အာဗီလာရဲ့လှုပ်ဆောင်ချက်ကဘုရားပြောသောစကားအတိုင်းလုပ်တဲ့အတွက်ကြောင့်ဘုရားကလက်ခံလာဖြစ်တယ်ဒီကနေ့ကျွန်တော်တို့ယေပူဇော်တဲ့အခါမှာလည်းဒီတိုင်းပါပဲဘုရားပြောသောစကားအတိုင်းပဲဘုရားသခင်ရှိကိုလာဖို့ဖြစ်တယ်ဒါကြောင့်ဒီမှာစောစောကငွေဘုရားနဲ့လည်းမလာနဲ့ရွှေဘုရားနဲ့လည်းမလာနဲ့။ဘာနဲ့ပဲလာရမလဲဆိုရင်မ
ြေရစ်ပလင်တီးပြီးတော့မှာပဲဘုရားခင်ထမမိရှုရာရစ်မိတ္တဟာရရစ်ကိုပူဇော်ဖို့ဘုရားကအလိုရှိတယ်ဆိုတာကျွန်တော်တွေ့ရပါတယ်အကြောင်းဘုရားသခင်ကျင်းဝတ်တဲ့တန်ရှင်းသောဝိညာဉ်တော်ကျင်းဝတ်တဲ့နော်တေကောခန်းကြီး3အငယ်6ကိုကျွန်တော်တို့ကြည့်တဲ့အခါမှာ16ကိုကျွန်တော်တို့ကြည့်တဲ့အခါမှာတေကောခန်းကြီး6ကျွန်တော်တို့ကြည့်တာအငယ်19 20ကြည့်တဲ့အခါမှာသင်တို့ရဲ့ခန္ဓာကိုယ်ကတန်ရှင်းသောဝိညာဉ်တော်ကျင်းဝတ်တော်ဖယားသခင်ရဲ့ဗိမ္မာန်တော်ဖြစ်တယ်လို့ပြောတယ်။ဖယားသခင်ရဲ့ဝိညာဉ်တော်ကျင်းဝတ်တဲ့အဲ့ဒီဗိမ္မာန်တော်ကရစ်ပူဇော်ခြင်းအမှုကိုပြုပါတယ်။နေရာပဲဖြစ်တယ်။အယောင်ဒီကနေ့ကျွန်တော်တို့ရောက်တိုင်းရဲ့တတ်တာထဲမှာဖယားကိုကျွန်တော်တို့ကိုးကွယ်တဲ့အခါမှာမြေရစ်ပလင်မြေရစ်ပလင်ပေါ်မှာမိရှိုးရခြင်းနဲ့မိသားရတဲ့တင်လူပူဇော်ပြီးတော့ပါဘုရားသခင်တံမှာတိုးဝင်ချင်းကပ်မယ်ဆိုရင်နဲ့ငါအခွင့်ရှိ၍ငါနာမကိုကိုးကွယ်ရာအယက်ခတ်သိမ့်တို့၌တင့်စီတို့ငါကြွလာ၍ကောင်းကြီးပေးပြီအဲ့ဒီလိုကိုးကွယ်တဲ့နေရာမှာဘသူကြွလာမလဲဘုရားအကြည့်ရှုကြွလာမယ် Divine Visitation ဘုရားသခင်တင့်စီအကြည့်ရှုကြွလာမယ်ဘုရားသခင်တင့်စီကိုလာမယ်လာလေမယ်တင်းနဲ့မိတ္တာရဖွဲ့မယ်တင်းနဲ့ရင်းရင်းနှီးနှီးနေမယ်တင်းဒီမှန်ကန်စွာကိုးကွယ်တတ်တော်သူဖြစ်ဖို့ဘုရားကအလိုရှိတယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဒါကြောင့်ဓမ္မသစ်ကာလရောက်လာတဲ့အခါမှာသခင်ယေရှုခရစ်တော်ကယောဟန်ခန်းကြီးလေးငယ်23 24ကိုကျွန်တော်ကြည့်တဲ့အခါမှာကိုးကွယ်တော်သူမှန်သမျှတို့သည်ဘုရားသခင်သည်နံဝိညာဉ်ဖြစ်တော်မူ၏ဘုရားသခင်ကိုကိုးကွယ်တော်သူမှန်သမျှတို့သည်နံဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုးကွယ်ရမည်အကြောင်းကျွန်တော်တို့ရဲ့ကိုးကွယ်ခြင်းကအင်မတန်မှအရေးကြီးပါတယ်။တစ်ခါတည်းမှာကျွန်တော်တို့ကိုးကွယ်ခြင်းကိုကိုးကွယ်ခြင်းကိုကျွန်တော်တို့ပုံဖော်တဲ့အခါမှာအာမျက်စိမိတ်ပြီးလက်မြောက်ပြီးတော့မှအာတချင်းအာရပါရဆိုတဲ့ဟာပဲကိုးကွယ်ခြင်းလား။တစ်ခါလေးအာဖြည်းဖြည်းလေးဆွဲဆွဲငင်ငင်လေးဆိုပြီးတော့မှပဲဟိုဘယ်လိုခေါ်မလဲစီမျောသွားအောင်ဆိုနေတဲ့တချင်းတန်တွေကပဲကိုးကွယ်ခြင်းလားလူတွေအားလုံးခုံပေါက်ပြီးတော့မှအာရပါရနဲ့ Praise the Lord Hallelujah အော်နေမှကိုးကွယ်ခြင်းလားအဲ့ဒီလိုတတ်မှတ်ပြီးတော့မှတချို့อ่ะအဲ့ဒါမျိုးမကြုံတွေ့ရတော့ဘူးဆိုရင်မကိုးကွယ်တတ်တော့ဘူးကိုတယောက်တည်းဘုရားကိုကိုးကွယ်မယ်ဆိုရင်မကိုးကွယ်တတ်တော့ဘူးအာတချင်းတန်မကြားရရင်မကိုးကွယ်တတ်တော့ဘူးအဲ့ဒါမျိုးအဲ့တော့ဒီကနေ့ကျမ်းစာကကိုးကွယ်တော်သူမှန်သမျှတို့သည်နံဝိညာဉ်နှင့်၎င်းသစ္စာနှင့်၎င်းကိုးကွယ်ရမယ်လို့ပြောပါအဲ့တော့ကျွန်တော်တို့မှာခန္ဓာရှိတယ်စိတ်ရှိတယ်ဝိညာဉ်ရှိတယ်ခန္ဓာကိုယ်ကတော့မြင်ရတယ်လေစိတ်နဲ့ဝိညာဉ်ကမမြင်ရဘူးကျွန်တော်ခန္ဓာကိုယ်မြင်ရလားမြင်ရတယ်နော်ဘယ်လိုပုံစံရှိလဲနာပြောတယ်အသားအမဲမဲပူပူဝဝပေါ့နော်အဲ့တော့ဒီမြင်ရတဲ့ဒီခန္ဓာကိုယ်နဲ့ဖယားမကိုးကွယ်ခိုင်းဘူးဟုတ်တယ်နော်မကိုးကွယ်ခိုင်းဘူးမြင်ရတဲ့အရာတွေနဲ့ဖယားမကိုးကွယ်ခိုင်းဘူးအခါလေးမှာကျွန်တော်တို့ရဲ့ကိုးကွယ်ခြင်းကအာတော်တယ်နော်ဖယားကြောင့်မမလာရင်ပြောနေဦးမယ်လေးဆိုပြီးတော့မှခန္ဓာကိုယ်ရောက်ရုံလေးနဲ့လာတဲ့ကိုးကွယ်ခြင်းမျိုးလည်းဖြစ်တတ်တယ်ဘန်ကောက်ရောက်တော့အဲ့ဒီအတင်းတော်တော်မှာကိုးကွယ်တော့အန်ကယ်ကြီးတယောက်ကဟိုလမ်းထိပ်ကတည်းလာတော့ကျွန်တော်သူ့ကိုတွေ့တယ်။ပြီးပြီးတော့မှ तू ကဘုရားကျောင်းသားလက်ရောက်တော့ तू တောက်လက်စာဆလိတ်ကိုဒီအရာဆိုင်ဖွာပြီးတော့မှထိုးချိန်ပြီးတော့မှပြတ်တူအဲ့ဒီတုတ်ပြီးတော့မှဘုရားကျောင်းထဲဝင်လာအောင်။ဘုရားကျောင်းထဲအပေါက်ကလည်းရောက်တော့ तू ကလှမ်းကြည့်လိုက်တယ်။ကြည့်ပြီးတော့မှချက်ချင်းပဲ तू ကမျက်နှာပြတ်ပြီးတော့မှပြန်ထွက်သွားပြီးပြန်သွားရော။အဲ့ဒါကျွန်တော်ဟောတာဘာဖြစ်လို့လဲတော့အထဲတော်ဝင်မထိုင်သေးဘူးလို့အဲ့ဒါနဲ့နောက်တစ်ပတ်ရောက်တဲ့အခါကျတော့ကျွန်တော်သူ့ဘလို့ပြီးခဲ့တဲ့ဘက်ကရမ်းစကိုပဲပြန်ထွက်သွားတယ်။ပြောချင်ပါဘူး။ငါထိုင်မဲ့နေရာလေးဘယ်ကောင်ကဝင်ထိုင်နေမှမသိဘူးလေ။ तू ထိုင်နေတဲ့နေရာမှာတခြားလူတယောက်ကဝင်ထိုင်နေလို့စိတ်ဆိုးပြီးပြန်သွားတာ तू ။အဲ့လိုလူလည်းရှိတယ်။နော်။မူပိုင် तू ကယူလာတာပေါ့ဒီထိုင်ကောင်ကငါထိုင်ကောင်ဆိုတဲ့အမျိုးပေါ့။အဲ့ထိုင်ကောင်မှမထိုင်ရရင် तू မကိုးကွယ်တော့ဘူး။
တစ်ခါလေးမှာကျွန်တော်ရဲ့ကိုယ်ွယ်မှုကဟုတ်တယ်လို့လို့နဲ့လွဲသွားတဲ့ဟာတွေရှိတတ်တယ်။ဒါကြောင့်လည်းဝင်လာပြီးကိုယ်နဲ့မတည့်တဲ့လူကြီး"ဩ၊ तू ကဒီမှာလာတာလား"နောက်တစ်ပတ်မလာတော့ဘူးလား။ကိုယ်နဲ့မတည့်တဲ့လူလာရှိခိုးလို့ရှိရင်လာကိုယ်ွယ်လို့ရှိရင်စိတ်ကမပြောဘူး။ဘုရားတော်ဝင်ငါတဲ့သူကဝိညာဉ်တော်နှိုးစော်လို့သူ့အနေနဲ့သူဟောတာလေ။ဘယ်တော့ငါအကြောင်းလေးစုံစမ်းပြီးတော့မှငါ့ကိုစောင်းပေါနေတယ်မသိဘူး။ဖြစ်ပြရော။ဟာ။ဒီခါဒီမှာကျွန်တော်တို့ရဲ့ကိုယ်ွယ်မှုကခန္ဓာနဲ့ကိုယ်ွယ်ခြင်းနဲ့စိတ်နဲ့ပဲကျွန်တော်တို့ကကိုယ်ွယ်ခြင်း။ဒီကနေ့ဖရားသတ်မှတ်တဲ့ကိုယ်ွယ်ခြင်းကတော့နံဝိညာဉ်ဖရားကိုနံဝိညာဉ်နဲ့၎င်းကိုယ်ွယ်ရမယ်။ဒါကြောင့်ကောင်းကင်ဘုံကတွေကျွန်တော်တို့ကိုလှမ်းနှုတ်ဆက်တဲ့ဖရားကရေကြီးပေါ်ကိုကြွလာပြီးတော့မှကျွန်တော်တို့အတွက်အသေးခံပြီးကျွန်တော်တို့အတွက်ကိုစားအပြစ်သားတယောက်ကဲဆိုကျွန်တော်တို့ရဲ့ပြညတ်တရားမလိုက်ရှောင်မှုကြောင့်ချိန်ချင်းအမင်္ဂလာခံရမယ်ကျွန်တော်တို့တွေအတွက်တက်တိုင်တည်းဟုသောလက်ဝါးကတိုင်ပေါ်မှာအသေးခံခြင်းအပြင်ကျွန်တော်တို့ရဲ့ဝိညာဉ်ကျွန်တော်တို့ရဲ့အတ္တဝိညာဉ်အပယ်ငရဲမလားဖို့ရန်အတွက်အပယ်တကားကိုပိတ်ပေးဖို့ရန်အတွက်အဲ့ဒီကောင်းကင်ဘုံကဖရားကကျွန်တော်တို့ကိုနှမ်းနှုတ်ဆက်ပြီးတော့မှတောက်လျှောက်ခဲ့တဲ့ခြင်းမျိုးကိုပြုပေးတယ်ဖရားပဲ။ဒါကြောင့်အဲ့ဒီနံဝိညာဉ်ဖရားဖြစ်တဲ့သခင်ယေရှုခရစ်တော်ဖရားကိုကျွန်တော်တို့ရဲ့နှလုံးသားထဲမှာကယ်တင်ပိုင်ရှင်ဖြစ်ကိုယ်တိုင်ကိုယ်ပိုင်စိတ်ချစွာယုံကြည်လက်ခံပြီးပြီဆိုလို့ရှိရင်သင်ရဲ့ဝိညာဉ်နဲ့အဲ့ဒီနံဝိညာဉ်ဖရားတွေကအဆက်ရသွားပြီ။အဆက်ရသွားပြီ။တဲ့ရတမလွန်ရေးသည်လေခမီးတော်ထံကိုရောက်မယ်ဆိုတာကိုလေတိကျတဲ့အာမခံချက်ကိုဘုရားကပေးတယ်။ငါကလန်ကြီးဖြစ်တယ်ငါကအသက်ဖြစ်တယ်။ငါကအမိမပြုတ်ရင်အဘယ်သူများခမီးတော်ထံသို့မရောက်ရဆိုပြီးတော့မှတိကျတဲ့အလန်းပြီးသောလမ်းကိုအဖြေကိုပေးတယ်ဘုရားဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရ။အဲ့တော့နံဝိညာဉ်ဖနဲ့နံဝိညာဉ်ဖရားကိုနံဝိညာဉ်နဲ့ကိုးွယ်ခြင်းသည်ကျွန်တော်ရဲ့တမလွန်နဲ့ပတ်သက်တဲ့အပယ်ငရဲကလွတ်မြောက်ပြီးတော့မှကယ်တင်ရှင်ယေရှုခရစ်ခံစားရတဲ့အရာကိုဖော်ပြခြင်းဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်။နောက်တစ်ပိုင်းကသစ္စာနဲ့၎င်းလို့ပြောတယ်။ကိုးွယ်တဲ့သူကိုနှစ်ပိုင်းပြောတယ်နော်။နံပါတ်1ကနံဝိညာဉ်ဖျားကိုနံဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းသစ္စာလို့ကျွန်တော်တို့ပြောတဲ့အခါမှာတယောက်နဲ့တယောက်မင်းတာပေးငါတာပေးမယ်ဆိုတဲ့ပြောတာမဟုတ်ဘူးကတိကဝတ်ပြုတ်ပြီးတော့မှဖလှယ်တဲ့ဟာမျိုးကိုပြောနေတာမဟုတ်ဘူးသစ္စာဆိုတာ the truth တမန်တရားကိုပြောခြင်းဖြစ်တယ်ယောဟန်ခန်းကြီးစကောင်းငယ်စကောင်းမှာကိုရောဤနှုတ်ကပတိတမန်တရားဖြစ်ပါတယ်အဲ့တော့တမန်တရားဆိုတာဖျားပြောတဲ့စကားအတိုင်းအဲ့တော့ကိုးကွယ်တဲ့သူတွေကသစ္စာနဲ့ကိုးကွယ်ရမယ်လို့ပြောတဲ့အတွက်ကြောင့်တင့်ရဲ့အတ္တတာထဲမှာဖျားကိုကိုးကွယ်တယ်ဆိုရင်ဖျားပြောသောစကားအတိုင်းပဲသင်ဒီကိုးကွယ်တတ်တော်သူဖြစ်ဖို့ရည်ကြီးတယ်။ဒါကြောင့်နံဝိညာဉ်နဲ့နံဝိညာဉ်ဖျားကိုနံဝိညာဉ်နဲ့ကိုးကွယ်တယ်ဆိုတော့ကဲတင်ချင်းစိတ်ချမှုအပိုင်းရှိသလိုအဲ့ဒီနံဝိညာဉ်ဖျားကိုကိုးကွယ်တဲ့အခါမှာသစ္စာဆိုတဲ့ the truth ဆိုတဲ့တမာတရားနဲ့ကိုးကွယ်တတ်တဲ့အတ္တမျိုးကိုလည်းဒီကနေ့ဖျားကလိုချင်တာဖြစ်တယ်ဆိုတာအဲ့ဒီတမာတရားဆိုတဲ့ဖျားပြောတဲ့စကားနဲ့ထင်ရောင်ထင်မှားဖြစ်စေတဲ့တရားတွေကဘာတွေလဲဆိုလို့ရှိရင် good ဆိုတဲ့ကောင်းတဲ့တရားအဲ့တမာတရားနဲ့စင်တူတူလို့နဲ့တော်တော်ဒုက္ခပေးတဲ့အရာဖြစ်တယ်ပြီးရင် right ဆိုတဲ့အမှန်တရားနဲ့ကလည်းတမာတရားနဲ့စင်တူပြီးတော့မှကျွန်တော်တို့ကိုဒုက္ခပေးတဲ့အရာဖြစ်တယ်အဲ့ဒါအိမ်မှာတရား၃မျိုးရှိတယ်။ good ဆိုတဲ့ကောင်းတဲ့တရားရှိတယ်။ right ဆိုတဲ့အမှန်တရားရှိတယ်။ truth ဆိုတဲ့တမာတရားရှိတယ်။အဲ့ကြောင့်အဲ့ဒီတရား၃မျိုးကိုကျွန်တော်တို့ကမှန်ကန်စွာ choice လုပ်တတ်ဖို့ရည်ကြီးတယ်။သင်ပြဿနာတစ်ခုဖြစ်ပြီးဆိုအဲ့ဒီပြဿနာကိုသင် good နဲ့ဖြေရှင်းတာလား၊ right နဲ့ဖြေရှင်းတာလား၊ true နဲ့ဖြေရှင်းတာလား။သင်လုံးစရာတစ်ခုခု၊ကင်စရာတစ်ခုခုရှိပြီဆိုလို့ရှိရင်good နဲ့သင်လုပ်နေတာလား right နဲ့သင်လုပ်တာလား truth နဲ့သင်လုပ်တာလားဒီကနေ့ကျွန်တော်တို့ကြည့်တဲ့အခါမှာလူတော်တော်များများကငါကအမှန်တရားပဲပြောတာငါဘယ်တော့မှမမှန်တာမလုပ်ဘူးငါတို့ကအမှန်တရားတိုင်းပဲလုပ်တယ်
န်းသားထောင်လို့ကောင်းတယ်လေ။ဘာမကောင်းတာဘာမှမလုပ်ဘူး။အကောင်းမင်းငါတို့ကလုပ်တယ်။ငါမင်းကိုအကောင်းပြောတာနော်။ good ဆိုတဲ့ဟာလောက်နဲ့ပဲအာတန်နဲ့ဆိုတာကျွန်တော်တို့တွေ့ရတယ်။ဒါတော့မလုပ်သင့်ဘူးထင်တယ်။ဒါတော့လုပ်သင့်တယ်ထင်တယ်။ဒါတော့မကောင်းဘူးထင်တယ်။ဒါတော့ကောင်းတယ်ထင်တယ်။ကောင်းတယ်မကောင်းဘူးကောင်းတယ်မကောင်းဘူးဆိုတာကောင်းမကောင်းသိကြွရတာဒီကိုစားတဲ့အချိန်ကရလာတယ်ဟာလေအဲ့ဒါဒါကြောင့်ဖယားကိုယ်တိုင်ကကိုညံကိုအမိမပြုတ်နဲ့လို့ပြောနေတာကိုညံကိုအမိမပြုတ်နဲ့တနည်းအားဖြင့်ပြောမယ်ဆိုအဲ့ဒီကောင်းတယ်မကောင်းဘူးဆိုတော့အဲ့ဒီ good ဆိုတော့တရားကိုဒီကနေ့ကျွန်တော်တို့အမိပြုတ်ပေါ့ကောင်းတာလုတ်ပြီးဒုက္ခရောက်တဲ့သူတွေရှိတယ်လေဆိုတော့ကာယနာဆိုရတာပဲလေသူကဆိုင်ပြိုးရေးသမားပဲလယ်အသီးနံနေယူလာတာမမှန်ဘူးလားမှန်တယ်အကောင်းဆုံးသူယူလာတာလေအပေါ့အတော့ယူလာတာမဟုတ်ဘူးဒါပေမဲ့ဖခင်ကလက်မခံဘူးဖခင်လက်မခံဘူးအဲ့တော့မျက်နှာပြက်တယ်သူစိတ်ဆိုးတယ်နောက်ဆုံးသူ့အညီရင်းခောက်ခောက်အာဘေလကိုပြင်လင်းတပ်ပြစ်တဲ့ချင်းသူစိတ်ဆိုးတယ်အဲ့ဒါပါကြောင့်လဲ good နဲ့လာလို့ဖြစ်တယ် right နဲ့လာလို့ဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်အာယုံရဲ့တန်အဘိဟုနဲ့နာတက်လည်းဒီတိုင်းပဲမိရှုရာရစ်တွေကိုပူဇော်ဖို့အချိန်တန်တဲ့အခါမှာဒီညီကိုနှစ်ယောက်ကကိုစီဆိုင်တဲ့လင်မန်းတွေကိုယူလာတယ်တဲ့။ဖျားမာထားသောမီးမဟုတ်ထူးခြားသောမီးနဲ့ပူဇော်တယ်တဲ့။အဲ့ဒီခါမှာသာဝရဘုရားထံတော်ကမီးကြပြီးတော့မှအဲ့ဒီညီကိုယောက်အိုက်နာနဲ့သဲသိသွားတယ်။ထူးခြားသောမီးဆိုတော့အကောင်းဆုံးမီးဖြစ်မှာပေါ့။ထူးထူးခြားခြားဆန်းဆန်းပြားပြားအကောင်းဆုံးပူဇော်ပတ်တာမယ်ဆိုတိုင်းလည်းဖျားကလက်မခံဖယားလိုချင်တာကမှန်တာလည်းမလိုချင်ဘူးကောင်းတာလည်းမလိုချင်ဘူးသူပြောတဲ့အတိုင်းပဲလုပ်တာလိုချင်တာဖြစ်တယ်ဟာလေလုယဒါကြောင့်ကိုးကွယ်တဲ့သူတွေကနံဝိညာဉ်ဖယားကိုနံဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းဆိုတာအင်တမအရေးကြီးတယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်ဒါကြောင့်ဖယားစကားအတိုင်းပဲကိုးကွယ်တတ်တဲ့အတ္တမျိုးဖြစ်ဖို့အရေးကြီးတယ်ဆိုတာကျွန်တော်တို့တွေ့ရသလိုပြီးရင်ဧကောခန်းကြီး6အငယ်7ခုကိုကျွန်တော်တို့ဖတ်ရအောင်ဧကောခန်းကြီး6အငယ်7ခုလေးကိုတစ်ချက်ဖတ်ရအောင်သခင်ဖျား၌မိဝဲတော်သူသည်ထိုသခင်နှင့်တစိတ်တဝိညာဉ်တည်းဖြစ်၏တဲ့သခင်ဖျား၌မိဝဲတော်သူသည်ထိုသခင်နှင့်တစိတ်တဝိညာဉ်တည်းဖြစ်တယ်လို့ပြောတယ်။အနင်းကနွေနေမှာတစိတ်တဝိညာဉ်တည်းဖြစ်ဖို့မဟုတ်ဘူး။အနင်းလာနေလေတစိတ်တဝိညာဉ်တည်းဖြစ်ဖို့ရည်ကြီးတယ်။ UMC ဖျားတောင်းနေရောက်မှာတစိတ်တဝိညာဉ်တည်းဖြစ်ဖို့မဟုတ်ဘူး။ Shopping Center သွားရင်လည်းတစိတ်တဝိညာဉ်တည်းဖြစ်ဖို့ရည်ကြီးတယ်။ Amen အခါလေးကျွန်တော်တို့ကဖျားကြောင်နဲ့ရောက်ပါပဲဖျားကိုးကွယ်ပြီးတော့မှဖျားရှိမှာပဲချီးမွမ်းလိုက်ဟိုတီဆိုလိုက်နဲ့တကယ်ကိုစိတ်ချမ်းသာလိုက်နဲ့အဲ့ဒါမျိုးဖြစ်တယ်လေဖျားကြောင်မဟုတ်တဲ့ shopping center လားဈေးရဲလားတငယ်ချင်းအပေါင်းတင်းနေတယ်လားအလုတ်သေးလားရောက်သွားပြီးရင်တော့ဖျားနဲ့ဝေးတယ်လို့ဖျားနဲ့မနီးတယ်လို့ပဲကျွန်တော်ရှိတယ်အခါလေးတချို့ဆိုရင်ဖယားမဲ့တကယ်သူတော့အသက်ရှင်နေသူတွေရှိတယ်လေအလုတ်ထဲမှာတော့တမျိုးရာချောင်းချောင်းနေတော့တမျိုးအဲကြောင့်ကျွန်တော်လွန်ခဲ့တဲ့30လောက်ကဒေါက်တာကိုတင်ဆိုတာဒီသီရိလင်္ကာကဆရာကြီးတပါးရဲ့တရားဟောချက်ကျွန်တော်နားထောင်မှုတယ်လုံကြည်သူတွေကတဲ့ဖယားချောင်းထဲမှာဆိုလို့ရှိရင်တော့ praise the lord hallelujah ဆိုတော့လက်တွေပြောင်းအောင်ပြီးတော့မှကောင်းကင်တမန်သေးလို့ပဲတဲ့ချီးမွမ်းကြတာတဲ့အိမ်ပြန်ရောက်ရင်တော့တဲ့ပကာပြန်ပြန်နေပြန်နေတယ်တဲ့ဟိုဘက်ပြန်လိုက်ဒီဘက်ပြန်လိုက်နေအိမ်မှာပြန်ရောက်ရင်တော့မင်းစားလို့လို့တဆေလို့လို့တရဲလို့လို့ဖြစ်ကြတယ်။အဲ့တော့ကိုးကွယ်တာကကျွန်တော်တို့ကဖျားချောင်းတဲမှာလောက်ပဲကိုးကွယ်တာမျိုးဖြစ်တယ်။အဲ့တော့သို့တော့ကျမ်းစာကဘာပြောလဲဆိုရင်နော်သခင်ဖျားနိုင်မိဝဲတော်သူသည်ထိုသခင်နဲ့တစိတ်တဝိညာဉ်နဲ့ဖြစ်တယ်။ခွာလို့မရဘူး၊ဝဲခွာလို့မရဘူး၊ထားခဲ့လို့မရဘူး၊ခြံထားလို့မရဘူး။ရက်ွယ်ပြုတ်လို့မရဘူးဆိုတာကျွန်တော်တို့ပြရ။ဒါကြောင့်ကိုးကွယ်ခြင်းဆိုတာလာ၍ယခုပင်ရောက်လျက်ရှိ၏လို့ပြောနေတာက
နေ့တိုင်းအချိန်တိုင်းနေရာတိုင်းကိုပြောနေတာဖြစ်တယ်သခင်ယေရှုခရစ်တော်ဟာအယောင်တင့်ရဲ့ကိုးကွယ်မှုကအချိန်တိုင်းဖြစ်နေဖို့အရေးကြီးတယ်ဖော်ပြဝင်ရင်းနဲ့လည်းတင့်ကိုးကွယ်တတ်တဲ့သူဖြစ်ဖို့အရေးကြီးတယ်ဈေးသွန်းရင်းနဲ့ကောအလုတ်လုံနေရင်းနဲ့ကောကိုးကွယ်ခြင်းနှလုံးသားမျိုးနဲ့တင့်ရဲ့အလုတ်ထဲမှာလှုပ်တော်သူဖြစ်ဖို့အရေးကြီးတယ်အားကြောင့်လေဆိုရင်အဲ့ဒီကိုးကွယ်တဲ့နေရာမှာငါကြွားလာတယ်အယောင်တင့်မိသားစုထဲမှာတင့်လုပ်ငန်းခွင်ထဲမှာတင့်ရဲ့သွားတဲ့နေရာလာတဲ့နေရာတိုင်းမှာဘုရားရဲ့မျက်မှောက်တော်ရှိဖို့ရန်အတွက်သင်သည်အချိန်မရွေးကိုးကွယ်တော်သူဖြစ်ဖို့အရေးကြီးပါဘုရားနဲ့အတူသွားလာတော်သူဖြစ်ဖို့အရေးကြီးပါလူကတယောက်ထဲသွားရင်လွတ်လပ်တယ်လေဟုတ်လားတယောက်ထဲသွားရင်လွတ်လပ်တယ်စားခြင်းနဲ့ဆိုရင်စားပလိုက်တာစားခြင်းမူကွာဆိုလဲစားယောက်ထဲသွားရင်လွတ်လပ်တယ်ဒါပေမဲ့နှစ်ယောက်သွားပြီဆိုရင်မလွတ်လပ်တော့ဘူးအားကြောင့်တိုင်ပင်ရတယ်လေဟေးစားမလားဘောပိုင်ရမ်းစားနေသူကအာမစားကျင်သေးဘူးဆိုရင်အတင်းပြောလို့လည်းမရတော့အောင့်အီးပြီးတော့မှမစားလိုက်တာမျိုးလေးရှိတယ်ဟုတ်တယ်မလားနှစ်ယောက်သွားရင်တိုင်ပင်တယ်တစ်ခါလေကိုတယောက်ထဲသွားရင်မျက်လုံးကဟိုကြည့်တီကြည့်လေငေးချင်ရရှောင်းနေတာအင်းနာမမိမပါလိုက်ရင်နေလို့မရတော့ဘူးနဲ့အကြည့်မရနဲ့ဟိုမှာဆွဲနေတော့ပါလေရှင်လား။ဘာကြည့်နေတာလဲဆိုလို့။ဒါကြောင့်အတူရှိခြင်းဆိုတာအရန်ရေးကြည့်တယ်။တင်းရဲ့တတ္တကိုဗယံပရာမဖြစ်စေခြင်း။တင်းရဲ့တတ္တကိုစီကံမဲ့အသက်မရှင်စေခြင်းဘုရား။တင်းရဲ့အတ္တကိုပောက်ကရ80လွတ်လွတ်လပ်လပ်နဲ့တင်းသေးအသက်ရှင်နေတာမျိုးဘုရားကမလိုချင်ဘူး။ The sick of winning. အခင်ဘုရားကိုမိဝဲတဲ့သူကတစိတ်တဝိညာဉ်ဖြစ်တယ်လို့ပြောတယ်။ဒါကြောင့်တင်းဒီအချိန်တိုင်းဘုရားကိုကိုးကွယ်နေတော်သူဖြစ်တယ်။ဒါကြောင့်တင်းရဲ့အဲ့ဒီအချိန်တိုင်းကိုးကွယ်တဲ့အတ္တတဲမှာတင်းဒီဘုရားစကားနဲ့ဘုရားရဲ့တမာတရားနဲ့ပဲတင်းဒီဆုံးဖြတ်တဲ့သူရွေးချယ်တဲ့သူချိန်ထိုးတဲ့သူဖြစ်ဖို့အရေးကြီးတယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်။မိကလူပြောလိုက်လို့ကောင်းတဲ့အကြံတွေပေးလိုက်လို့အကြံဉာဏ်ကောင်းတွေပေးလိုက်လို့လိုက်လို့ရမယ့်အထည်တွေမှာကျွန်တော်မပါဘူး။ဘုရားရဲ့တမန်တရားနဲ့ညီသလားမညီဘူးလား။ကျွန်တော်ဆုံးဖြတ်ရမှာ။ဘုရားရဲ့နှုတ်ကပတ်တော်ပေးတယ်နဲ့ပဲတိုင်းပြီးတော့မှကျွန်တော်အလုတ်လုတ်လာတဲ့သူတွေဖြစ်ဖို့ဘုရားကလိုချင်တာဖြစ်တယ်။အဲ့ဒါစစ်မှန်တဲ့ကိုယ်ကွယ်ခြင်းပဲ။အဲ့ဒီအသက်တာက။ဒါကြောင့်ဒီကနေ့နော်သစ္စာနဲ့ကိုယ်ကွယ်တတ်တဲ့အသက်တာရှိဖို့ဘုရားကအလိုရှိတယ်လို့ပဲတဲ့။ရောမခန်းကြီး7အငယ်1နဲ့2ကိုကျွန်တော်တို့ဖတ်ကြည့်အောင်ယေကိုတို့အသက်ရှင်ခြင်းလက္ခဏာတန်ရှင်းခြင်းလက္ခဏာဘုရားသခင်နှစ်သက်တော်မူပွဲသောလက္ခဏာနဲ့ပြည့်စုံသောယစ်ကိုသင်တို့သည်ပူဇော်၍ဝိသပယံလောကီပုံတရံကိုမဆောင်ကြနဲ့ကောင်းမြတ်သောအရာနှစ်သက်ဖွယ်သောအရာစုံလင်သောအရာဒီဟုသောဘုရားသခင်အလိုတော်ရှိသောအရာသည်အဘယ်အရာဖြစ်သည်ကိုသင်နိုင်မိအကြောင်းစိတ်လုံးကိုအသစ်ပြင်ဆင်၍ပုံတရံပြောင်းလဲခြင်းသို့ရောက်ကြလော့သင်တို့သည်ကိုကိုကိုထင်သည့်အတိအတိုင်းထက်လွန်၍မထင်ပဲဘုရားသခင်သည်လူအသီးသီးတို့အားယုံကြည်ခြင်းကိုဝေပေးတော်မူသည်နှင့်အညီကိုကိုကိုလျှောက်ပတ်စွာထင်ရမည်အကြောင်းငါသည်ကိုခံရသောကျေးဇူးတော်ကိုအမိပြုလျက်တင်တို့တွင်ရှိသမျှသောသူတို့ကိုမှားထား၏အာမင်အဲ့တော့ဒီမှာဘုရားကသူ့ကိုကိုးကွယ်တဲ့အခါမှာရစ်ပူဇော်ခြင်း ਨੇ နော်မြေရစ်ပလင်ကိုတီးပြီးတော့မှမိရှုရာရစ်မိတ္တရာရစ်တွေကိုတင်လို့ပူဇော်ပြီးတော့ပါတို့ထံမှာတဝင်ချင်းကတာကိုဘုရားကလိုချင်တယ်အဲ့တော့ဒီကနေ့လဲကျွန်တော်တို့ရောက်တိုင်းရဲ့တတ်တာထဲမှာနံဝိညာဉ်ဘုရားကိုနံဝိညာဉ်နဲ့ကျွန်တော်တို့အဆက်အသွယ်ရပြီးတဲ့အခါမှာကျွန်တော်တို့ရဲ့နေ့စဉ်အတ္တတာထဲမှာတမာတရားတည်းဟူသောသစ္စာတရားတည်းဟူသောဘုရားစကားနဲ့ကျွန်တော်တို့ဒီရစ်ပလင်ပေါ်မှာ
ရစ်ပူဆိုတဲ့အတ္တမျိုးနဲ့လာဖို့ဘုရားကကျွန်တော်တို့ပြောချင်တယ်။ဒါကြောင့်စောစောဖတ်တော်တဲ့ကျမ်းစာမှာကျွန်တော်တို့ကြည့်တဲ့အခါမှာဘာတွေ့ရလဲဆိုရင်အသက်ရှင်ခြင်းလက္ခဏာ၊တန်ရှင်ခြင်းလက္ခဏာ၊ဘုရားသခင်နှစ်သက်တော်မူပွဲသောလက္ခဏာနဲ့ပြည့်စုံသောရစ်ကိုသင်တို့သည်ပူဇော်၍မိမိကိုယ်ခန္ဓာကိုဘုရားသခင်အားစက္ကချင်းတည်းဟူသောသင်တို့ပြုတ်အပ်သောဝိကိုပြုမိအကြောင်းပြုတ်အပ်သောဝိကိုပြုမိအကြောင်းဆက်ပြီးတော့မှဘာပြောလဲဆိုလို့ရှိရင်เนาะကျွန်တော်တို့ဒီအောက်ပိုင်းလေးနားမှာဆိုလို့ရှိရင်ကယုဏတော်ကိုထောက်ထား၍ဟုတ်တယ်နော်ကယုဏတော်ကိုထောက်ထား၍ဆိုတဲ့အတိတ်ပဲကဘာလို့ပြောတာလဲဆိုရင်မထီမဲ့မြင်တော့မပြုပါနဲ့လို့ပြောတာเนาะမထီမဲ့မြင်မပြုနဲ့ဘုရားရဲ့ကယုဏတော်အရာရဲ့မျက်နှာကိုထောက်ဆိုတဲ့ဟာမျိုး။ဘာကြောင့်လဲဆိုတော့တခါတည်းမှာကျွန်တော်တို့ကမထီမဲ့မြင်ပြုတ်တတ်တယ်လေ။ကိုယ်စိတ်ထင်တဲ့အတိုင်းကိုလှုပ်လိုက်တယ်။ကိုယ်စိတ်ခံစားမှုတိုင်းပဲလှုပ်လိုက်တတ်တယ်။အာဘေးကလူတွေရဲ့အားပေးမှုတိုင်းလှုပ်လိုက်တတ်တယ်။ရေများရေနိုင်မီးများမီးနိုင်ကျွန်တော်တို့ကဖြစ်တတ်တယ်လူက။ဒါကြောင့်ဂယုဏတော်ကိုထောက်ထား၍အရာရဲ့ဂယုဏတော်ကိုထောက်ထားဖို့အရာကကျွန်တော်တို့ကိုလိုရှိတယ်။ဒါကြောင့်သင်ယုံကြည်သူတယောက်ဖြစ်လာပြီ။အဝိညာဉ်နဲ့ဖျားကိုနံဝိညာဉ်နဲ့ကိုးကွယ်တဲ့သူတယောက်ဖြစ်လာပြီဆိုရင်ဖျားရဲ့ဂယုဏတော်ကိုထောက်ထားပြီးတင်အသက်ရှင်ရမယ်လက္ခဏာတွေပြည့်စုံဖို့အရှင်ချင်းလက္ခဏာအသက်ရှင်ချင်းလက္ခဏာဖျားသခင်နှစ်သက်တော်မူပွဲသောလက္ခဏာနဲ့ပြည့်စုံတဲ့ရစ်ကိုပူဇော်တဲ့သူဖြစ်ဖို့ဖျားကကျွန်တော်တို့ကိုအလိုရှိတယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်ဒါကြောင့်ဒီမှာပါဆက်ပြောလဲဆိုတာငွေနှစ်လောက်ကိုကျွန်တော်တို့ကြည့်နေတဲ့အခါကျတော့ကောင်းမြတ်သောအရာနှစ်သက်ဖွယ်သောအရာစုံလင်သောအရာဒီဟုသောဖရာသခင်အလိုတော်ရှိသောအရာသည်အဘယ်အရာဖြစ်သည်ကိုသင်နိုင်မိအကြောင်းနဲ့နော်ဖရာကဘာနှစ်သက်တယ်လဲဖရာအလိုရှိတဲ့အရာကဘာလဲဆိုတာကိုကျွန်တော်တို့သင်ကြားခံယူနိုင်ဖို့အတွက်ဆိုပြီးတော့မှအိမ်မှာပေါ်ပြအဲ့တော့ဒီကနေ့ကျွန်တော်တို့ရောက်တိုင်းရဲ့တတ်တာတွေမှာဖရာအလိုပဲဖရာရဲ့အလိုတော်တိုင်းပဲလိုရရှိရာပြုတော်မူပါကိုရရှင်အိုရင်းကျွန်တော်အိုးမြေကျွန်တော်တို့ဆိုရပေမဲ့တကယ်ဖရာအလိုရှိတဲ့အကူကျွန်တော်တို့သိပြီးမှဖရာခင်ထမကိုဝင်ချင်တယ်။ရာကိုကိုးကွယ်တဲ့သူဖြစ်ဖို့ဖရာကအလိုရှိတယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်။အဲ့တော့ဒီမှာကျွန်တော်ကြည့်တဲ့အခါမှာစိတ်နှလုံးကိုအသစ်ပြင်ဆင်၍ပုံတရံပြောင်းလဲခြင်းတို့ရောက်ကြတော့အဲ့တော့လောကီပုံတရံကိုမဆောင်ကြနဲ့လို့ပြောတယ်confound every confound ဆိုတဲ့ logic ပုံတရံကားပြီးတော့မှဘာလှုပ်လိုက်ရမလဲဆိုလို့ရှိရင် transform တော့ဒီနိုင်ငံရချသွားတဲ့အခါတော့ကျွန်တော်အိမ်နေလိုက်ကြည့်တဲ့အခါမှလေ transform မှာတို့ဘာလို့မိအမြင်ဆက်တွေမတွေ့ဘူးမြန်မာပြည်မှာပဲတွေ့ဘူးတဲ့ဟုတ်တယ်နော်မြန်မာပြည်မှာလေကျွန်တော်အတင်းသားတွေတဲ့တော့မှအဲ့ဒီ transform မှာလှုပ်တဲ့ဆက်ရုံမှာလှုပ်လို့တဲ့သူအများကြီးရှိတယ်မြန်မာပြည်မိအားကညာနဲ့ဆက်မပြေတတ်ဘူးလေတချို့နေရာဆို100ကျော်ကျော်တော့တချို့က150လောက်တော့တချို့ဆိုလို့ရှိရင်80 80လောက်တော့ရှိတယ်အဲ့တော့ဘာတွေတုံးတာလဲဆိုရင်အဲ့ဒီ transformer ပေါ့နော် transformer ဆိုတာဝင်လာတဲ့အား80ရှိပြီမြဲအဲ့ဒီ second ပြီးတော့မှအိမ်ကနေပြောင်းလိုက်ရင်120ပြေသွားဆန်းချိန်မိသွားတယ်ပေါ့အခုလက်ဒီမှာစံစာကဘာပြောနေဆိုရင်စိတ်နှလုံးကိုအသစ်ပြင်ဆင်၍ပုံတရံပြောင်းလဲခြင်းတို့ရောက်ကြတော့ဘာမဆန်နဲ့လို့ပြောတယ်ဘာဘယ်ဘယ်ပုံကိုမဆန်နဲ့လို့ပြောတယ်လောကီပုံတရံကိုနော်လောကီပုံတရံကိုကျွန်တော်တို့မဆောင်ယူနဲ့လို့ပြောတယ်လောကထဲမှာသင်နေရတာမှန်ပါတယ်ဒါပေမဲ့သင်ဒီလောကီပုံတရံတိုင်းတော့မဟုတ်ဘူးဟုတ်တယ်နော်ဖခင်ကယုံကြည်သူတယောက်အနေနဲ့ကျွန်တော်တို့ကိုလောကထဲမှာထားတာဖခင်သားတယောက်အနေနဲ့ထားတယ်တော့ကျွန်တော်တို့ဝင်ခံပြီးယေဘရဟိမ်အနေနဲ့ဘုရားကကျွန်တော်တို့ထားတယ်အောင်မြင်တော်သူအနေနဲ့ဘုရားကထားတယ်ဟုတ်တယ်နော်အရှင်တော်ဝိညာဉ်တော်ရဲ့ဗိမာန်တော်အဖြစ်ဘုရားကကျွန်တော်တို့ကိုထားတယ်အဲ့ဒါကြောင့်ဒီယောမဩဝါဒစာမှာပဲဘာပြောလဲဆိုလို့ရှိရင်လောကကြီးကတဲ့ဘုရားသားတွေပေါ်ထွန်းခြင်းကိုတောင်းတယ်လို့ပြောတယ်တောင်းတယ်လောကကြီးအပါရီပေါ်ထွန်းခြင်းကိုအလွန်တောင်းတမြော်နေနေရှိနေတယ်။ဘာကြောင့်လဲလို့ကျွန်တော်တို့ကြည့်တဲ့အခါမှာလောကကြီးကပျက်စီးခြင်းတွေအများကြီးပဲလေ။ပျက်စီးခြင်းတွေအများကြီးပဲ
တော်သူမရှိတယောက်မှမရှိလို့ပြောတဲ့အတိုင်းပဲအမိဝန်တဲ့ကလေးကအပြစ်ဆွဲပြီးပါလာတဲ့သူတွေဒုစရိုက်နဲ့ပြည့်နေတာပဲဖြစ်တယ်။အဲ့ဒီလိုရှိနေတဲ့လောကကြီးလဲမှာနေနေတဲ့ကျွန်တော်တို့အားလုံးအသက်ရှင်မှုဘုရားသားဖြစ်တဲ့ကျွန်တော်တို့ရောက်တိုင်းရဲ့ယက်တီမှုခံယူမှုဆုံးဖြတ်မှုရွေးချယ်မှုကျွန်တော်တို့ရဲ့အတ္တဓာတ်တွေအားဖြင့်အဲ့ဒီလောကကြီးက transform ဖြစ်သွားတယ်ဘုရားကလို့ရှိတယ်။အဲ့ဒါကျွန်တော်တို့ကိုးကွယ်ခြင်းအဲ့ဒါကိုးကွယ်တဲ့အတ္တဓာတ်ပဲ။ဒါကြောင့်ဒီကနေ့ကျွန်တော်ပြောချင်တာကကိုးကွယ်တယ်ဆိုတာဘုရားကြောင့်ကျဲမှာပဲလက်မြောက်ပြီးမျက်စိမိတ်ပြီးတော့မှ praise and worship ဆိုရုံနောက်နေကိုးကွယ်ခြင်းမဟုတ်ဘူး။ဒီအရာကလောကကြီးအထက်တဲ့ပါပါဘူး။ဒီကိုးကွယ်ခြင်းတွေကကျွန်တော်တို့ရဲ့လုပ်ငန်းဝင်တွေတည်းပါပါအခုတလောစင်ကျင်မိတာတော့နည်းနည်းတော့ကြာပြီပေါ့လေ။ကျွန်တော်လမ်းပေးမှလည်းတရားဟောပါတယ်။ဈေးမှလည်းတရားဟောတယ်၊ယထာပေါ်မှလည်းတရားဟောတယ်။လေးပေါ်မှလည်းကျွန်တော်တရားဟောတယ်။ရသောပြင်ကျွန်တော်တို့အခုဆိုရင်ဒီကိုဗစ်ကာလပြီးတဲ့နောက်ပိုင်းဆိုရင်မြန်မာပြည်မှာကျွန်တော်တို့တတိထားမိပဲလာပါလိမ့်မယ်။လမ်းပေးတရားဟောတဲ့ဟာတွေများလာတယ်လေ။လမ်းပေးဈေးတွေမှာတရားဟောတဲ့ဟာတွေများလာတယ်။အရင်ကောင်းတာပဲ။ကျင်ညာမှာပဲ။နောက်ဘက်တော့အချိန်ညာပါပဲနောက်ဘက်တော့အချိန်ကြီးမဖြစ်ဘူးလေတယောက်မဟုတ်တယောက်ထိပါမှာပဲကျွန်တော်တစ်ခေါက်ကဒီမန္တလေးရဲ့နန်းရှိဈေးပါဧဝံဂေလိခေါ်တယ်ကျွန်တော်တရားဟောတယ်ဟန်စပီကာလေဟောပြီးတဲ့အခါမှာစိုက်ကယ်နဲ့လူတယောက်ကရှေ့ကိုရောက်လာပြီးလာရက်ပြီးကျွန်တော်ကိုပါမိတယ်ဆိုရင်စမ်းစာအောင်ရှိလာအပါဘူးလားတဲ့စမ်းစာအောင်မပါဘူးလို့ဝေစာတော့ပါဓမ္မဝေစာလေးတော့ပါတယ်လို့ဟာမဟုတ်တယ်စမ်းစာအောင်လို့ဟုတ်ပြီလို့တောင်းဆိုခင်ဗျာလိပ်စာပေးခဲ့လို့ကျွန်တော်လာပြီးမယ်။အဲ့ဒါနဲ့ तू က तू လိပ်စာရေးပေးတယ်။အဲ့တော့ तू လိပ်စာကျွန်တော်ကြည့်တော့ကျွန်တော်တော်တော်လေးမျက်လုံးပြူသွားလန့်သွားတယ်။ तू နာမည်ကဦးတင်ဝင်းနဲ့ကတိကပရိယတိသာသနာတက္ကသိုလ်။ဟာ။ဘယ်လိုကောင်းကြည့်သွားတယ်။ပရိယတိသာသနာတက္ကသိုလ်ကကတိကလုပ်တဲ့ तू ကစမ်းစာဖတ်ချင်တယ်ဆိုတော့ယေရှုတော်လည်းချီးမွမ်းတယ်။အရန်လည်းယဉ်ခုံတယ်။အဲ့ဒါကျွန်တော်လာပြီးမယ်နော်ဆိုတော့နောက်ရက်ကျွန်တော် तू ကိုသွားပြီးဓမ္မတက်ပေါ့။ဒီရလောက်နေတော့ तू ကဖုံးဆက်လာအောင်ဟေးဆရာတဲ့ခမည်းပေးတဲ့ဓမ္မတိကျမ်းစာတဲ့ကျွန်တော်ဖတ်လို့ပြီးသွားပြီတဲ့ဓမ္မဟောင်းလာပေးအောင်တဲ့ပြောတော့ကျွန်တော်ရှစ်တောင်ရှက်တယ်လေးရက်နဲ့ तू ကအပြတ်ဖတ်ပြတာလေးဓမ္မတိကိုကျွန်တော်တို့ကတခါလေးလေးနှစ်နဲ့တောင်ဓမ္မတိမပြီးတဲ့လူတွေအများကြီးရှိတယ်ဟာဟာတော့အဲ့တော့ကျွန်တော် तू ဓမ္မဟောင်းသွားပေးရောဓမ္မဟောင်းစာကိုသွားပေးတဲ့အခါမှာဘုရားနှိုးစော်တာလေးအဲ့ဒါနဲ့ကျွန်တော် तू အမိတဲ့ဦးတုံဝင်းလို့ကျန်းစာဖတ်ပြတာလေဝန်တာလေအဲ့ဒီကျန်းစာအုပ်ဒီလေးလို့ပရိယတိသာသနာတက်ကိုဒီမှာတင်နေတဲ့စာတင်သားတွေကိုတယောက်တပါးတအုပ်ပေးမယ်လို့ခင်ဗျားလက်လုပ်ပေးနိုင်လားလို့ပေးမလားလို့တကယ်ပေးနိုင်လို့လားတကယ်ပေးနိုင်တယ်လို့ရှိတယ်လို့ဘယ်နှပါးရှိလဲစာတင်သားအပါး900ရှိတယ်စာချပုဂ္ဂိုလ်က150ရှိတယ်စာချပုဂ္ဂိုလ်ဆိုတာတင်တဲ့ဆရာတွေအဲ့ဒါဆို600နဲ့မှ50ရတယ်650တုံးလို့ကျွန်တော်ပေးမယ်လို့အဲ့ဒါနဲ့သူကပါထပ်ပြောကျွန်တော်ကဒီတချောင်းနဲ့တင်တာမဟုတ်ဘူးတဲ့နောက်ချောင်းတစ်ခုရှိသေးတယ်တဲ့ဘာချောင်းလဲချောင်းတိုင်ဖုံကြီးတင်တဲ့ချောင်းအဲ့ဒါပို့ပြီးအထွတ်ထိပ်ရောက်သွားပြီလေလက်ရှိချောင်းတိုင်လုံနေတဲ့သူတွေကိုတင်ပေးတဲ့ချောင်းဒါဆိုအဲ့မှာကိုအပါဘယ်နှပါးချင်းအပါ120ရှိတယ်โอเคကျွန်တော်လာပေးမယ်အဲ့တော့ကျွန်တော်စဉ်းစားတယ်ကျွန်တော်ဟောတာကလမ်းပေးမှာပဲတရားဟောတာလေဒါပေမဲ့ဘုရားလှုပ်ပေးတဲ့အခါကျတော့အဲ့ဒီလမ်းပေးတရားဟောခြင်းကတွေဘုရားကအကြီးကြီးလှုပ်ပေးလိုက်တာဘာကြောင့်ဘုရားသခင်ကဧဝံဂေလိတရားကတကူတော်ဆိုတာအဲ့ဒါကိုပြောတာဧဝံဂေလိတရားဒါကြောင့်အခုဆိုရင်အဲ့ဒီမှာစမ်းစာအုပ်ပေါင်းကျွန်တော်တို့600ကျော်ကျော်လောက်ကိုဆိုရင်ဘာဖြစ်သွားလဲဆိုလို့ရှိရင်နှစ်တိုင်းသူတို့စာတင်သားအတ္တတွေရောက်လာတိုင်းကျွန်တော်ကိုဖုံးဆက်ပြီးတော့ပါအာဒီနှစ်တော့စာတင်သားဘယ်နှပါးရောက်လာတယ်နော်ကျန်းစာအုပ်ရအောင်မလားဆိုတော့ကအဲ့ဒီလိုတောင်းတောင်းပြီးတော့မှလန်တောင်းတယ်ဆိုတော့ကျွန်တော်တွေ့ရတယ်အဲ့တော့နှုတ်ကပတ်တော်ကဘယ်တော့မှအချင်းကြီးတက်တဲ့အထံကိုမပြန်လာဘူးဆိုတဲ့စကားရှိတယ်ဒါကြောင့်တကူတော်ဖြစ်တဲ့ဧဝံဂေလိတရားကိုရောက်တဲ့နေရာတိုင်းမှာကျွန်တော်တို့ဟောဖို့ရည်ကြီးတယ်အဲ့
တော့ကျွန်တော်ပြောချင်တာပါလဲဆိုတော့အဲ့ဒီဧဝံဂေလိတရားကိုကဲငါတို့ဒီတစ်ပတ်ဧဝံဂေလိဟောရအောင်နော်ကျွန်တော်အသင်တော်မှာဟိုတလတစ်ခါပေါ့တလတစ်ခါကိုရင်းနေတဲ့မိတ်ဆွေတို့ဖြစ်ဖြစ်ပါပဲဖြစ်ဖြစ်ခေါ်လာကျွန်တော်ဧဝံဂေလိဟောတဲ့အစီအစဉ်လေးလုပ်တယ်အဲ့တော့ဧဝံဂေလိဟောရအောင်ဒီတစ်ပတ်ပဲသွားဟောမလဲဆိုတော့ဟိုဘက်ကကျူးကျော်တဲရှိတဲ့နေရာတွေသွားဟောမယ်လေဟုတ်ပြီသွားဟောကဲနောက်တစ်ပတ်ကောနောက်တစ်လကောငါတို့ဘယ်မှာသွားဟောမလဲဆိုတော့ဟိုမြို့တဲ့အစွန်မှာနေတဲ့သူတွေလေအရန်တနာစရာကောင်းတယ်နောက်တစ်ခါလဲပြန်ပြီးဟိုတန်လန်းမေးမှာနေတဲ့သူတွေလေအဲ့တော့ကြားတော့ဧဝံဂေလိတရားကစင်ရဲသားအတွက်ပဲဟောရမယ်တရားလို့ဖြစ်သွားတယ်လေအဲ့ဒါတော့မဟုတ်သေးဘူးတနေတော့လူအပေါင်းကယ်တင်ရင်းရောက်ပြီးတမန်တော်ကိုသိဖို့လို့ပြောတဲ့အတွက်ကြောင့်ဒီတပတ်ဧဝံဂေလိသွားဟောမယ်ဝင်တန်ပြရမှာဟောမယ်ဆိုတဲ့သူမျိုးလိုချင်တယ်လို့ဆိုလိုချင်တာတခါလေဧဝံဂေလိတရားတထေးတွေမပါတော့ဘူးလို့ဖြစ်တတ်တယ်လေ။ပညာတတ်တွေမပါတော့ဘူးလို့လည်းဖြစ်တတ်တယ်။အထူးသဖြင့်ဧဝံဂေလိဟောတဲ့သူတွေကလည်းအဲ့ဒီလိုအာကျူကျော်တဲတို့တန်တန်းပေးတို့နော်အဲ့ဒီလိုနေတဲ့သူတွေဆိုလို့ရှိရင်လေအားရပါးရပြောတာလေ။ယေရှုခင်ဗျားတို့ကိုချစ်တယ်နော်ခင်ဗျားတို့မယုံရင်ငရဲသွားမှာနော်။အခုလည်းဆင်းရဲသေးတယ်မယုံလည်းမယုံတမလို့နှစ်ခါရှောင်းမှာခင်ဗျားတို့ပါမှတ်နေတယ်လေ။အဲ့ဒါမျိုးဟောတာ။အားရပါးရကိုဟောတာ။ရဝန်တယောက်ဒါမှမဟုတ် engineer တယောက်ဒါမှမဟုတ်ပညာတတ်တယောက်ဆိုလို့ရှိရင်ပြောရမှာကွာပါဇက်ကလေစကလုံးကြီးရွေးနေတာသူမိကုန်းပြန်ထုတ်လိုက်ရင်ဘလို့နေမလဲအော်သူလက်မခံဘူးဆိုဘလို့နေမလဲဆိုတဲ့ဟာမျိုးနဲ့ကိုဟိုဘက်ကပညာတတ်အတိုင်းဝိုင်းဆိုရင်ဧဝံဂေလိတရားကမထွက်လာတော့ဘူးအဲ့ဒါမျိုးတွေကျွန်တော်ဖြစ်တတ်တယ်အဲကြောင့်ဧဝံဂေလိတရားကလူရုလူတန်းစားမရင်ဟောဖို့အရေးကြီးတယ်အဲ့တော့ကျွန်တော်ဆိုလိုချင်တာကဘာလဲဆိုလို့ရှိရင်မှန်ပါတယ်ဟောရောက်တော့ဖြင့်ကျွန်တော်တို့ကြည့်တဲ့အခါမှာအမှုတော်ဆောင်တွေကဟိုတခါတလေလဲကျွန်တော်တို့လောကမျက်စိနဲ့ကြည့်မယ်ဆိုလို့ရှိရင်ဆယ်တန်းမအောင်တဲ့လူကလည်းများတယ်အာသုံးလသင်္ဏလောက်နဲ့အမှုတော်ဆောင်ဖြစ်တာလည်းရှိတယ်ဟုတ်တယ်မလားဆက်ကပ်ပြီးတော့ဒါဖျားသုံးနေလို့ကျွန်တော်တို့ကိုယ်တိုင်လည်းဒီလိုပါပဲဒီလိုနဲ့ပဲကျွန်တော်တို့ကဟိုဘယ်လိုခေါ်မလဲအမှုတော်မြတ်ထဲမှာပါဝင်လာတာပဲလေအဲ့တော့လောကအနေနဲ့ကြည့်မယ်ဆိုရင်အဲ့ဒီလိုဘွဲရပညာတတ်ဆရာဝန် engineer နော်တကက်ပညာတတ်တွေတွေ့လို့ရှိရင်နော်ဇာတိမျက်စိနဲ့ပဲအတွေးခေါ်နဲ့ပဲစဉ်းစားတဲ့အတွက်ကြောင့်ရှင်တိန်တိန်ဖြစ်တယ်လေခလန့်လန့်ဖြစ်တယ်လေအဲ့ဒါမျိုးတွေကျွန်တော်တို့ဖြစ်တတ်တယ်နော်တစ်ဖက်ကလည်းဘာသာရေးပုံကိုယ်တွေဆိုလို့ရှိရင်လည်းမိကုံးပြန်ထုတ်ရင်ဘယ်လိုပြောမလဲနည်းနည်းအတိုက်ခံတွေဖြစ်ရင်ဘယ်လိုပြောမလဲဆိုတဲ့အဲ့လိုစိတ်ကလည်းကျွန်တော်တို့ပါရှိတတ်တယ်ဒါပေမဲ့ဘုရားကကျွန်တော်တို့ကိုဘာဖြစ်စေချင်တာပေတရုတို့ယောဟန်တို့ရောက်လာတဲ့အခါမှာလူတွေကလက်ညှိုးထိုးပြီးတော့မှခရစ်တော်ရဲ့နောက်လိုက်တွေဖြစ်တယ်ခရစ်တော်ရဲ့နောက်လိုက်တွေဖြစ်တယ်နော်ခရစ်ယာန်ဆိုတဲ့ဇကာက AD 40မှာအန်တီအုပ်မြို့မှာစပြီးတော့ခေါ်ခံရလို့ခရစ်ယာန်ဆိုတဲ့ဝေါ်ဟာရကဖြစ်လာတာဖြစ်တယ်ပြီးတော့ဗာပြောလဲဆိုရင်သူတို့ကိုလက်ညှိုးထိုးပြီးတော့မှဤလောကကိုမှောက်လံမယ်သူဟာလေလုယာဒါကြောင့်လောကထဲမှာပညာတတ်လဲပါတယ်ပညာမတတ်တဲ့လူလဲပါတယ်ချမ်းသာတဲ့လူလဲပါတယ်ဆင်းရဲတဲ့လူလဲပါတယ်လူတို့လူတန်းစားမရွေးရောပြွန်ပြီးတော့မှနေနေတဲ့ဒီလောကကြီးကိုမှောက်လံမဲ့သူကတင့်ဖြစ်တယ်ဟာလေလုယာဘေးနာလူနည်းနည်းပြောပါအောင်တင့်ဖြစ်တယ်နော်လို့လောကကိုမှောက်လံမဲ့သူကတင့်ဖြစ်တယ်နော်လို့အဲကြောင့်ဘာနဲ့မောက်လန်ရမှာလဲဆိုရင်ဧဝံဂေလိတရားနဲ့မောက်လန်ရမှာဖြစ်တယ်။ဒါကြောင့်ဖယားကကျွန်တော်တို့အရောက်တန်းရဲ့အတ္တကိုနော် transform ဖြစ်စေခြင်း။တော့ကိပုံတရံကိုမဆောင်ဘဲနဲ့စိတ်နှလုံးကိုအသက်ပြင်ဆင်၍ပုံတရံပြောင်းလဲခြင်းတို့ရောက်ကြလော့ဆိုတဲ့အဲ့ဒီ transform ဖြစ်တဲ့အတ္တမျိုးနဲ့လောကကြီးကိုအလှဆင်မှုဘုရားကကျွန်တော်တို့ကိုလိုချင်တာဖြစ်တယ်။အကြောင်းကျွန်တော်တို့လောကကြီးကဒီလောဘုရားသားတွေပေါ်ထွန်းခြင်းကိုမျှော်လင့်နေတယ်။ဘုရားသားတွေကိုတောင်းတနေတယ်။တနည်းအားဖြင့်ပြောကျွန်တော်တို့ကိုတောင်းတနေတယ်။ကျွန်တော်တို့ကိုမျှော်လင့်နေတယ်လို့ဖော်ပြခြင်းဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်။ဒါကြောင့်ဒီကနေ့ကျွန်တော်တို့ရောက်တိုင်းရဲ့အသက်တာထဲမှာအသက်ရှင်ခြင်းလက္ခဏာ၊တန်ရှင်ခြင်းလက္ခဏာဖယားသခင်နှစ်သက်တော်မူဝေသောလက္ခဏာနဲ့ပြည့်စုံသောရစ်ကိုတင်လူပူဇော်ဖို့ဖယားကအလိုရှိတယ်။အ
အဲ့ဒီဖယံအလိုရှိတယ်လို့ပြောနေတဲ့သစ္စာတရားနဲ့ဒီကနေ့ဘုရားကိုကိုးကွယ်ဖို့အရေးကြီးတယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်။အဲကြောင့်ကျွန်တော်တို့ရောက်တိုင်းရဲ့အတ္တတဲမှာဘုရားကိုတန်ရှင်းခြင်းအတ္တနဲ့ရှင်တန်ခြင်းကဘုရားကိုကိုးကွယ်တဲ့လက္ခဏာတစ်ခုဖြစ်တယ်။သင်ရဲ့အတ္တတဲမှာတန်ရှင်းတဲ့အတ္တတန်ရှင်းတဲ့အတ္တအဲတန်ရှင်းတယ်လို့ပြောတဲ့အခါမှာခန္ဓာလည်းတန်ရှင်းရမယ်စိတ်လည်းတန်ရှင်းရမယ်ဝိညာဉ်လည်းတန်ရှင်းရမယ်။ခန္ဓာစိတ်ဝိညာဉ်သုံးပါးသလုံးတန်ရှင်းတဲ့တတ်တာ။အနန္တကတ်တော်လိုချွေးတော်တွေနံနေတာမျိုး။ဒါခါလေးကျွန်တော်ဧဝံဂေလိခေါ်တဲ့သူတွေကအယံတရိထားတယ်လေ။ယေရှုကခမည်းကိုအယံချစ်တယ်နော်လို့အားပါရတာပြောလိုက်တာလေ။ကိုယ်အနှံ့ကိုကမခံနိုင်တဲ့လူကလည်းရှိတယ်။ရှစ်တဲ့တဲ့ပါထားပြီးတော့မှ။နော်။အဲ့တော့ဧဝံဂေလိမဟုတ်ရင်သွားရပါလိမ့်ပြောင်းတိုက်။နော်။ဘာနဲ့နေရှိသလားဆိုလို့ရှိရင်လေငုံသေးတယ်ပါလေငုံပြီးတော့မှဟောရတာပေါ့။ခန္ဓာကိုတန်ရှင်းဖို့လည်းလိုတယ်။စိတ်တန်ရှင်းဖို့လဲလို့တယ်အခါလေးမှာစိတ်ကောက်နေတာမျိုးရှိတတ်တယ်စိတ်ကမဖြောင့်နိုင်ဘူးလေထစ်ခနဲ့ဆိုစိတ်ဆိုထစ်ခနဲ့ဆိုစိတ်ဆိုတော်ပြီမလာတော့ဘူးမပါတော့ဘူးမလုပ်တော့ဘူးဆိုတဲ့ဟာတွေကအဲ့ဒါစိတ်ပိုင်းဆိုင်ရာမကျမ်းပါဘူးဒါနော်စိတ်ပိုင်းဆိုင်ရာမကျမ်းပါဘူးအသိတော်တွေထဲမှာတော်တော်များများရှိတတ်ပါတယ်ဘယ်အသိတော်မှဆိုရှိတတ်တယ်အဲ့ဒီစိတ်မကျမ်းပါတဲ့သူတွေပေါ့နော်စိတ်မကျမ်းပါတဲ့သူတွေကုတဲ့နေရာပါလေညမာဘီမာဆိုရင်တော့တရားလေးတော့ရှိတယ်လေအသင်းတော်ကတရားလေးမဖြစ်ဖို့အရေးကြီးတယ်နော်စိတ်မကျမ်းပါတဲ့သူတွေနော်စိတ်တန်ရှင်းဖို့အရေးကြီးတယ်ဆိုတာကျွန်တော်တွေ့ရတယ်ပြီးရင်ဝိညာဉ်ပိုင်းဆိုင်ရာမှာတန်ရှင်းဖို့အရေးကြီးတယ်နော်အခါတလေမှာကျွန်တော်တို့ကဘာဖြစ်တယ်လဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဝိညာဉ်ရေးကညှဉ်းနှွမ်းတဲ့အရာတွေရှိတတ်တယ်ရခုံးလေးလှုပ်ရင်ဘာဖြစ်ဦးလဲမပြောတာအပားလေးလှုပ်သွားရင်အလှုပ်ပြန်ငါကတော့နဲ့သူခေါမိုးဘွားတွေတွားပြီးဂီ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 ဆိုတော့ထိုးပြီးပြန်သွားဟာဖောက်ရလွဲပါစေအတူနာရင်များကြားရအောင်လည်းမသိဘူးအဲ့ဒါတွေကကျွန်တော်တို့ရဲ့ဝိညာဉ်ရေးကိုညှဉ်းနှွမ်းစေတဲ့အရာတွေလေအဲ့ဒီအတွေးခေါ်တွေကအဲ့ဒါမျိုးတွေကညခုံးပဲလှုပ်လှုပ်နှာခမ်းပဲလှုပ်လှုပ်ခေါင်းတစ်ခုလုံးပဲလှုပ်လှုပ်ဟဲ့လားကျွန်တော်တို့အသက်တာကဖျားလက်ထဲမှာပဲလေဟုတ်မလားပြောင်းလက်ထမှာပဲ covid ကာလကျွန်တော်တို့အားလုံးဖြတ်တန်းမှုတယ်လေ covid ကာလဆိုလို့ရှိရင်ကျွန်တော်တို့အိမ်မှာလေမများခြင်းလဲစကားများရတယ်အားဖားတွေလဲစကားများရတယ်ဘာလို့ဆိုတော့ကျွန်တော်တို့ကထွက်ကျင်တယ်လေနော်သွားကျင်တယ်ကုညီကျင်တယ်ဟောကျင်တယ်သားတွေသမီးတွေကဘာမသွားရဘူးဟိုတော့ခတ်ထားလို့ခတ်အဲ့ဒါမျိုးလေမိမာစိတ်ဆိုးဟာအိမ်ထဲမှာနော်အဲ့ဒါမျိုးဖြစ်တယ်အဲ့တော့တစ်ခါလေးမှာအော်အပြင်အထုပ်တစ်ခုခုရောက်လာပြီစားစရာတစ်ခုခုလာပေးရင်တော့မှဖျန်းတာလေရှူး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 ဆိုဖျန်းတာတော်ပြီမလုံနဲ့အဲ့ဒီထဲကပါတဲ့ကိုဗစ်နဲ့တေးမှာမဟုတ်အဲ့ဒီပိုးသက်စင်စားပြီးတေးမိလိုက်မယ်မလုံနဲ့တော့ဟာအော်တခါလေးမှလူကအာဒီကတ်ယောဂကြီးကြောင့်တေးသွားမလားဆိုတဲ့စိုးရင်စိတ်ရှိတယ်တကယ်လဲစိုးရင်ပါတယ်တကယ်လဲမျက်စိရှိမှတေးနေတာပဲလေဒါပေမဲ့တမာတရားတော့ကျွန်တော်တို့ရဲ့ထွက်တဲ့နဲ့ဝင်တဲ့ကဘုရားသခင်လက်တော်တွေမှာရှိတယ်။ COVID လက်ထဲမှာမရှိဘူး။ဘုသူ့လက်ထဲမှာပဲရှိတာ။ဘုရားလက်ထဲမှာပဲရှိတယ်။ဒါကြောင့်တစ်ခါတည်းမှာကျွန်တော်တို့ရဲ့ယုံကြည်မှုကလွဲလွဲသွားတတ်တာမျိုးတွေကျွန်တော်တို့ရှိတယ်။အာကုန်မှုတွေလွဲသွားတတ်တယ်။စောစောပြောသလိုပဲငါဆိုးထိုးရင်ဘာဖြစ်မလဲ။အသားလုံးရင်ဘာဖြစ်မလဲ။ကိုယ်လက်ကကိုယ်ကောင်းကောင်းမကင်မဲနဲ့ဖန်ကွက်ကကိုရန်နဲ့ဆိုကြောက်ွယ်သွားရင်ဟဲဟဲဘာများကြားရအောင်မလဲဖြစ်ပြန်ရောအဲ့ဒါမျိုးအခါဒီမှာကျွန်တော်တို့အဲ့ဒီအစွဲပြဲတွေအထူးသဖြင့်ကျွန်တော်တို့အာရှတိုက်တာတွေအထူးသဖြင့်ကျွန်တော်တို့မြန်မာပြည်သားတွေပေရင်နေလက္ခဏာတွေအောက်လန်းတွေအထက်လန်းတွေအဲ့ဒါတွေနဲ့ပတ်ဝန်းကျင်ကတွေပြီးတော့မှကြီးထွားလာတဲ့သူတွေဖြစ်တဲ့အတွက်ကြောင့်အဲ့ဒီဟာတွေကကျွန်တော်တို့ပုံမှာလွှမ်းမိုးတတ်ပါတယ်လွှမ်းမိုးတတ်ပါတယ်အခါဒီမှာမနေ့စောစောကြားတဲ့အတန်ပေါ်မှာကြားပြီးတော့မှကျွန်တော်တို့မနေတတ်မထိုင်တတ်တဲ့ဟာတွေလည်းဖြစ်တယ်လေဟောပါပြီကွာဒီနေ့တနေ့လုံးတော့အောင်တော့မှမဟုတ်ပါဘူးစောစောစီစီဆိုပြတော့မှအဲ့ဒါမျိုးတွေကျွန်တော်တို့လည်းဖြစ်တတ်ပြန်ရောနော်အဲကြောင့်ကျွန်တော်တို့ရဲ့ဝိညာဉ်ရေးရမှာမတန့်ရှင်းတဲ့အရာတွေကနော်အဲ့ဒီလိုသေးသေးမွားမွားလေးတွေကကဆာရှိတတ်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်အဲမင်းလက်ကလေးဖြန့်ပြပါအောင်အဲမင်းရဲ့ဟိုဟာလေးကနော်ဒီမှာ cross ဖြစ်နေတယ်ဆိုလို့ရှိရင်တော့ဘာဖြစ်နိုင်တယ်နော်ဝါသနာပါတယ်လေအော်မလားရှစ်ပြည့်နောက်ပြည့်ဟောတာတွေလည်းဝါသနာပါတယ်အဲ့မှာသွားပြီးလက်ဖြန့်မိပြန်ရောအဲ့လိုမျိုးတွေရှိတယ်။အဲ့တော့တန်ရှင်းခြင်းလက္ခဏာ
ခန္ဓာလည်းတန်ရှင်းရမယ်စိတ်လည်းတန်ရှင်းရမယ်ဝိညာဉ်လည်းတန်ရှင်းရမယ်အဲ့ဒီတန်ရှင်းခြင်းလက္ခဏာတွေနဲ့ပြည့်ဝတဲ့အတ္တတာကဒါဘုရားကိုကိုးကွယ်တဲ့အတ္တတာနော်အဲ့ဒီအတ္တတာထဲမှာဒီကနေ့ကျွန်တော်တို့ရှောက်လန်းဖို့လိုတယ်ဆိုတာကျွန်တော်တို့တွေ့ရတယ်နှစ်ကောခန်းကြီးငါငယ်15ကိုကျွန်တော်တို့ဖတ်ရအရင်ဒုတိယဆောင်ခန်းကြီးငါအငယ်15လူပေါင်းတို့သည်တေလျက်နေကြသည်ဟု၍၎င်းအသက်ရှင်သောသူတို့သည်တဖန်ကိုအလိုတို့လိုက်၍မရှင်းသူတို့အတွက်ကြောင့်အသေးခံပြီးမှထမ်းမြောက်တော်မူသောသူ၏အလိုတို့လိုက်၍ရှင်စေမြည်အကြောင်းလူပေါင်းတို့အတွက်ကြောင့်အသေးခံတော်မူသည်ဟူ၍၎င်းငါတို့သည်သဘောထားလျက်ခရစ်တော်၏ချက်ချင်းမြတ်တာတော်သည်ငါတို့ကိုအနိုင်အထက်သွေးဆောင်၏ဟာလေလုယာအဲ့တော့ဒီမှာဗာရေးလဲလို့ကျွန်တော်တို့ကြည့်တဲ့အခါမှာလူပေါင်းတို့သည်တေလျက်ရှိနေကြသည်ကို၎င်းအသက်ရှင်သောသူတို့တစ်ဖန်ကိုယ်အလိုသို့လိုက်၍မရှင်းသူတို့အတွက်ကြောင့်အသေးခံပြီးမှထားမြောက်တော်ထားမြောက်တော်မူသောသူဤအလိုတို့လိုက်၍ရှင်စီမိအကြောင်းဘုရားကိုကိုးကွယ်ခြင်းဆိုတာကိုယ်အလိုကိုလိုက်ပြီးတော့မှရှင်နေတဲ့အတ္တတာမျိုးမဟုတ်ဘူးတဲ့တေခြင်းကနေထားမြောက်ပြီးတော့မှအသက်ရှင်တဲ့ဘုရားရဲ့အလိုကိုလိုက်၍ရှင်စီမိအကြောင်းအဲကြောင့်ကိုယ့်ရဲ့စန္ဒကိုယ့်ရဲ့သဘောကိုကောင်းတယ်ထင်တယ်ကိုမကောင်းဘူးထင်တယ်ဆိုတော့အဲ့ဒီအပေါ်မှာကျွန်တော်တို့ရှင်ရမှာမဟုတ်ဘူးကျွန်တော်တို့အတွက်လောကကိုကြွလာပြီးကားတိုင်းပေါ်မှာအသေးခံပြီးတော့မှတေခြင်းမှာလမ်းဆုံးမဲနဲ့တောင်းရမြောက်တဲ့နေမှာရှင်ပြန်ထမ်းမြောက်တဲ့အခင်ဘုရားရဲ့အလိုတော်ကိုလိုက်ပြီးရှင်ရမှာဖြစ်တယ်အဲ့ဒါကကိုကိုယ်ချင်းတကူတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်အတ္တတာထဲမှာသခင်အဖြစ် my lord and my god အရှင်အဖြစ်၎င်းသခင်အဖြစ်၎င်းထားတဲ့အတ္တတာမျိုးကစစ်မှန်တဲ့ကိုယ်ခွဲခြင်းလမ်းကြောင်းထဲမှာရှိတယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်။အဲကြောင့်ကျွန်တော်တို့အလိုတိုင်းရှင်တာမဟုတ်ဘူး။ခရစ်တော်ရဲ့အလိုတိုင်းရှင်တဲ့အတ္တတာမျိုးကိုဖော်ပြခြင်းဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်။ယောဟန်ခန်းကြီး14အငယ်23တစ်ချက်လေးဖတ်ပြီးတော့မှဆုံးသတ်ပါမယ်ယောဟန်ခန်းကြီး14ယေရှုကလည်းငါ့ကိုချစ်တော်သူသည်ငါစကားကိုနားထောင်လိမ့်မည်ငါခမဲတော်သည်ထိုသူကိုချစ်တော်မူသည်ငါတို့သည်လည်းသူစီသို့ကြွ၍နေရာချမည်တဲ့နော်အဲ့ဒီမှာဗာရေးလဲဆိုလို့ရှိရင်ငါတို့ဒီလေသူစီတို့ကြွ၍နေရာချမိဘယ်လိုလူမျိုးကိုလဲဆိုလို့ရှိရင်ငါ့ကိုချစ်တော်သူဒီငါစကားကိုနားထောင်လိမ့်မည်ငါခမည်းတော်ဒီထိုသူကိုချစ်တော်မူသည်ဖယားကိုချစ်ပြီးတော့မှဖယားစကားကိုနားထောင်ပြီးအသက်ရှင်တဲ့သူအတ္တတာထဲမှာငါတို့ဒီလေသူစီတို့ကြွ၍နေရာချမိဖျားစကားကြားပြီးဖျားကိုချစ်ပြီးဖျားစကားကိုနားထောင်ပြီးအသက်ရှင်တဲ့ဒူနေရမှာဖျားကကြွလာမယ်။ဟော။ဒါကြောင့်စောစောတုန်းကထွက်မြောက်ကြံခန်းကြီး20မှာငါကြွလာ၍နေရာချမယ်။ဖျားရဲ့အကျဉ်းရှုကြွလာခြင်းခံရတဲ့အတ္တကစစ်မှန်တဲ့ကိုယ်ကိုယ်တော်သူရဲ့အတ္တ။အဲ့တော့အဲ့ဒီစစ်မှန်တဲ့ကိုယ်ကိုယ်တော်သူရဲ့အတ္တလက္ခဏာကဘာရှိလဲဆိုရင်ဖျားကိုချစ်ပြီးအကြောင်းခရစ်တော်ကိုယ်တိုင်လည်းပြောတယ်အကျဉ်သူသည်ငါဟောပြောသောစကားကိုကြား၍နားထောင်၏ထိုသူသည်ကြောက်ပေါ်မှအိမ်ဆောက်တဲ့ပညာရှိအကျဉ်သူသည်ငါဟောပြောသောစကားကိုကြား၍နားမထောင်ဘဲနေ၏ထိုသူသည်တဲပေါ်မှအိမ်ဆောက်တဲ့လူမိုက်နဲ့တူကြောင်းငါပုံပြအင်တာမရိုးရှင်တဲ့ဥပမာကိုခရစ်တော်ကပေးပါတယ်ကြားတာတော့အတူတူပဲလေဒီအိမ်နှလုံးသုံးဆောက်တဲ့လူမိုက်ကောပညာရှိကောကြားတာအတူတူပဲကြားပြီးနားထောင်တဲ့ပညာရှိကြောက်ပေါ်မှဆောက်ကြားပြီးနားမထောင်ဘူးတဲပေါ်မှာဆောက်တဲ့လူမှအဲ့တော့ဒီကနေ့လဲဒီမှာဝတ်ပြုကိုယ်ခွင့်ချင်းလာတယ်ဒီမကြားရဘူးလားစားရတယ်ဟောဘုရားကြောင့်သွားတယ်နော်ဘုရားနဲ့တရားနဲ့နေတာအင်မတန်မှကောင်းတဲ့သူတော်ကောင်းလေးတွေပဲ
အဲ့ဒီလူတော့ဘေးကလူတွေကတတ်မှတ်ပြီးမှာပဲဟုတ်တယ်နော်ဒါပေမဲ့ဖယားသခင်ကတော့ကြားပြီးနားမထောင်ရင်ဘာလို့ပြောလဲလူမိုက်ဖယားကြောင့်မှန်မှန်တက်ပြီးလူမိုက်ဖြစ်တာမတန်ဘူးနော်အောက်ချင်းတို့တော့မူးချင်းတို့မူးပြီးလူမိုက်ဖြစ်တာပိုတန်သလားလို့ဟာတခါလေကျွန်တော်တို့ရောက်တိုင်းရဲ့တက်တာတော့အဲ့လိုဖြစ်ပါတယ်ဆန်းစားဖတ်ပြီးလူမိုက်ဖြစ်တာတွေရှိတယ်ဘုရားရှိခိုးမှန်မှန်တက်ပြီးလူမိုက်ဖြစ်တာတွေရှိတယ်နော်အာအစီအစဉ်တွေမှန်မှန်ပါပြီးလူမိုက်ဖြစ်နေတာတွေရှိတယ်အာဝုဆိုလိုတာလည်းဆိုရင်ကြားပြီးတဲ့တရားစကားကိုနားထောင်ခြင်းမရှိဘူးဆိုရင်ခရစ်တော်ကတော့လူမိုက်ဖြစ်နေပုံပြအဲကြောင့်တရားစကားကိုကြားပြီးဘုရားကိုချစ်ပြီးဘုရားစကားကိုနားထောင်တဲ့သူနေရာမှာငါတို့တည်ကြွ၍နေရာချမယ်လို့ကျမ်းစာကပေါ်ပြတယ်လို့ပဲအဲ့ဒီလိုလူမျိုးရဲ့အတ္တတွေကဘုရားကိုစက်မှန်တဲ့ကိုယ်ကိုကျင့်တဲ့မှာရှောက်လန်းခြင်းဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်။အဲကြောင့်ဒီကနေ့ဘုရားသခင်ကနံဝိညာဉ်ဘုရားဖြစ်တယ်။အဲဒီနံဝိညာဉ်ဘုရားကိုကိုယ်ွယ်တဲ့သူတွေကနံဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုယ်ွယ်ရမယ်လို့ဖော်ပြတဲ့အတိုင်းပဲ။အဲဒီကိုယ်ွယ်ခြင်းစက်မှန်တဲ့ကိုယ်ွယ်ခြင်းတဲမှာကျွန်တော်တို့နေ့စဉ်အသက်တာကကိုယ်ွယ်ပြီးတော့မှဘုရားဘုံတော်ထင်ရှားတဲ့သူတွေဖြစ်ပြီးတော့မှလောကကြီးကိုအောက်လန်တော်သူများဖြစ်ဖို့အရောက်တိုင်းကိုဘုရားသခင်ကောင်းချီးပေးပါစေလို့